ဒနာတို့ကြောင့်အဲ့ဒီအတိုင်းလေးလူကြီးမိဘတွေကဘာလို့ပြရပြင်ပေးရမယ်ဘုံဘုံတို့လက်ထက်မှာပြင်မပေးခဲ့တဲ့အတွက်ဒါကြောင့်ဘုံဘုံတို့နဲ့ရွယ်တူတွမ်းတူတွေကတော့ရတော့အကျိုးအားကြောင့်ဆိုတဲ့အစွဲကြီးဘာလို့စွဲနေကြတယ်ဒါကြောင့်အဲ့ဒီအစွဲကိုပြင်ပေးသောအားဖြင့်ကတော့ရတော့ဤကုသိုလ်ကံစေတနာတို့ကြောင့်ဘလို့လေးပြင်ပေးပြန်ပြောမယ်ကရောရတော်ဤကုသိုလ်ကံစေတနာတို့ကြောင့်အဲ့ဒါရှေ့ရစုပေးမဲ့တန်ခါမရှိရဘုရားရှိခိုးရကိုကိုတိုင်းစုတောင်းရအဲ့တော့ဘုရားရှိခိုးမှာစုတောင်းရဘုရားရှိခိုးရစုတောင်းရနှစ်မျိုးရှိတယ်ရှေ့ပိုင်းကရှိခိုးတာနောက်ပိုင်းကစုတောင်းတာအခုစုပေးမဲ့တန်ခါရှိတော့ဒုပိသက်တွေစုပေးစုယူလုပ်ကြရအောင်နော်ပရိသမန္တတောဘယံတာရတိရခတိတိပရိတံပရိသမန္တတောယလိမျက်နာယအရှင်မျက်နာယအရှင်မျက်နာဥစွာသောစေဘသောယမျက်နာတော်မှာဘယံကြောင့်စေကြောင့်တံပြတ်သောဘေဥပန္တရေယသတ္တဟုတမယတော်တိတာရတိရခတိမိမိတို့ကိုယ်သုံးမြအောင်ကာကွယ်ဆောင်ရှောက်တံပြတ်တည်းဣတေသောမိမိတို့ကိုယ်သို့မြေအောင်ကကွယ်ဆုံးလျှောက်တပြတသောတတိကြောင့်ပရိတံပရိမိဤဣတောပရိတသောဒေသနာတော်ကိုဥဒ္ဓယပန်စေညာကုန်ဤလေယံအပြည့်ခတ်တိန်ပပြောင်းငြိမ်း၍သရှိစွာအနမေယံဘေကင်းကြောင့်အမှုမင်္ဂလာဖြစ်ပါစေခြင်းအကြောင်းငါဖယအမျက်ဆုံးယရဏတေအမျက်ဆုံးယရဏတန်ခအမျက်ဆုံးယရဏဟုဆိုသောယရဏမြတ်သောမနဲ့တကွာဆရာသမားတို့ကိုယောသိမြန်တို့လည်းဆုံးမွေ၍ရှ िख ောပူဇောဘုမျိုးမှန်လျှော့ကရုလင်ကြာခြင်းတေဟောတော်ပူဇောတန်တကင်းဇပနာမကမ္မောဇရကုသိုလ်ကံစေရဏတရဏဂုံသုံးမနဲ့တကွာငါးပါးသောသီလတော်မြတ်တို့ကိုခံယူဆောင်ရှောက်ဇောတိကြာခြင်းတေဟောတော်သီလကုသိုလ်ကံစေရဏယဟန်တံကရောရှင်မြတ်တို့ကိုဘုမြေညာခြင်းတေဟောတော်သမဏနေဇဒသနာမင်္ဂလာကုသိုလ်ကံစေရဏယဟန်တံဃာတော်ရှင်မြတ်တို့ဟောညွန်ပြတ်တန်ဆိုဆုံးမတော်တရားဒေသနာတော်မြတ်တို့ကိုလိုက်နာခြင်းချင်းကျူးဇာပွားများတို့ကြာခြင်းတို့သောဓမ္မတာဝနာကုသိုလ်ကံစေရနာယနေ့ချိန်ကသမ ्या နေအနန္တနန္ဒငါဘဥဒိဋ္ဌလည်းရဲ့မန္တလေးတိုင်းဒေသကြီးအကြောင်းဆက်ကရင်စင်ကိုင်းမြို့ဩမင်းချံရဲ့ဓမ္မကုန်ရဲ့ရိတ်သားကြောင့်တိုက်ကြီးဤဦးစိဗရဏနာယကဆရာတော်ဗဒနာဒေါက်တာရှင်သူဟာတရားသာသနာတော်သာသနာ့မစရိယ MA PhD ပို့တဲ့ရှင်အိန္ဒိယအရှင်သူမြတ်ကိုဥဒိယပန်ရှင်လျက်မောပြေနေမှုတော်မျိုးနဲ့နန်းပြိုင်ကြီးရွာနေကထိန်တယကကထိန်တယကမှာပြန်ဖြစ်ကြတဲ့သာသနာပြုတယကမှာကြီးများဖြစ်ကြတဲ့ဒေါက်တာရှင်ဒေါ်မိချိုနဲ့ဓမ္မမေဆွေတို့မှပုရိမဝါမထတော်မူကြကုန်သောတန်ခါတော်ရှင်မြတ်များအားကထိန်လျာသင်္ကန်းနှင့်တကွာလူဘဝတို့အစိုးစိုးတွေကိုဇက်ကလူတတ်သည်ကထိန်အောင်ပွဲဓမ္မသဘင်ပွဲ၌လူရန်ဝေရပြပြတို့ဖြင့်ဇက်ကလူရန်ကြရခြင်းတိဟုသောဒါနကုသိုလ်ကံစေရနာဤသူများများပဝတ်သောစေရနာရရတို့ကြောင့်အပယ်လေးပါးကတုံးမှာရပြစ်ရှိပါယံသူမျိုး၅ပါးပဲရှိပါတန်စေပါနာမျိုး96ပါးဝိပတိတရားလေးပါးကသနာတရားငါးပါးတို့မှာခါခတ်သိကင်းလို့ငြိမ်၍အတ္တရှိခြင်းဆင်းလာခြင်းချမ်းသာကြီးခြင်းခွန်အားခြင်းဉာဏ်ပညာကြီးခြင်းဘုံတကုအနုဘောကြီးခြင်းနဲ့ပြည့်စုံပြီလျင်အဆုံးဘဝနောက်ကလနဲ့တရားတခင်သူတော်ရှင်တို့ရွှေရွှင်စံစားရပြတော်မြတ်သောအတ္တခတ္တနိဗ္ဗာန်ရွှေပြည်မြတ်ကိုလေမြစွာရလွယ်ရောက်လွယ်မြမပြုတ်လွယ်နိုင်ကြသည်ဖြစ်ကြပါစေအဟံမနေဣတရဏေနတဟဣဇတိလံဓမ္မယသမိလောကံကတဝါသီလံဒေဒဘေဗန္တေဒုတိယံပိအဟံဗန္တေတိတရဏေနတဟတိဇတိလံဓမ္မယသမိလောကံကတဝံတိလံဒေဒမေဗန္တေတတိယံပိအဟံဗန္တေတိတရဏေနတဟ
Inzadilam Kamayasami Nogan Gadawa Dilandeta Mibande Yamawadami Dawadeta Namo Dada Bhagavato Arahato Dhammadambo Dada Bhagandara Nangasami, Dhamandara Nangasami, Dhangandara Nangasami. Dudiyambi, Bhagandara Nangasami, Dudiyambi, Dhamandara Nangasami, Dudiyambi, Dhangandara Nangasami. Dadiyambi Bhagandara Nangasami Dadiyambi Dhammandara Nangasami Dadiyambi Dhangandara Nangasami Dadiyambi Bhagandara Nangasami Dadiyambi Dhamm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 andara Nangasami Tu attacco, davoso, siamo giangemi, adeina dana veramani, dai gavadanda madiami. Tu osago, covoso, siamo giangemi. Kame tu me zazara viramani dekha varanda madhiyami Tu dhamayago mabhyamalo Shango shyamjimi Mudhavara viramani dekha varanda madhiyami Mudhazagaso Mabhyalo Shango Shyamjimi Duramiraya Misa Pamada Dhana Varamani Dekha Vadanda Madhyami Mejyam Loso Yimyogo Shango Shyamjimi Long song miyazwa Tadawa Chantako say miyazi Yauwe phauka Lonjima Sibwa doye dabazi Yadu gonde Miyazi zay Pongshin doye miyamaji Kulajiyama Seichanta Tadana piunayavaji Kuzaunamiya Chidoa Sapwajinamavaji Loyasanda Mandamiya Tantarayta Pivasi Irame Pongyam Adawakayam Vahadu Irame Dhanam Irame Dilam Irame Bhavanam Nevanata Isayyo Adu Ditrane nata pinsa dilantarukan gadawa Dhamma abhamadena bambadita
ဒီနေ့အတနာတော်နေ့2563ခုလူတော်ဘုဇာတက္ကရတ382ခုဘုဒ္ဓဝိတ္တန္တမူလယတိတရင်ကျော်လာတိကျော်4ရက်19ရက်ဇေလ2019ကြာတာပြည့်နေ့ညမန္တလေးတိုင်းဒေသကြီး60ခရိုင်စင်ကိုင်မြို့ဥမ္မင်ချံရက်ကွက်ဓမ္မကိုရေရိတ်တာကြောင့်တိုက်ကြီးဤဦးစီးပရဏနိုင်ကဇရောဖြစ်တော်မူသောဗတ္တန္တဒေါက်တာရှင်သူဟရိယသာသနာ့ဒေသဓမ္မစရိယ MAPHD ဗုဒ္ဓဇင်အိန္ဒိယရှင်သူမြတ်ဥဒိတ်ပန်စင်လျက်မွန်ပြည်နယ်မြို့တော်မြို့နယ်နတ်ပြန်ကြီးရွာနေကတိတယကတယကမာများဖြစ်ကြတယ်ဒေါက်တာရှင်ဓမ္မရှင်နဲ့ဓမ္မမိတ်ဆွေတို့မှပုရိမဘာမထာတော်မူကြကုန်သောတန်ဃာတော်ရှင်မြတ်တို့အားကတိလျာသင်္ကန်းနှင့်တကွလူဘဝတို့အစွတ်စွတ်ကိုဆက်ကလူတန်းသိအောင်ပွဲညနိုင်တရားတော်ကိုကြည့်ခေတရားတော်ကိုနှစ်တက်တရားတော်ကိုမြန်တို့တန်ဖိုးထားကြကုန်သောအလုံးသောတရားနာပရိသတ်ဘုန်းတော်ကောင်းတို့အားအလုံးသောတန်ခေသမိငယ်တို့အားဟောနာကြည်ညိုပေးမဲ့တရားရဲ့အမိကတတိထာတာနေကြပါတရားတော်တဲ့ဗတ္တရားတဲ့တတိထာတာနေကြပါဗျာတို့အရှိဘကတာတာလေးတွေဗတ္တရားတဲ့တို့တတိထာတာအေးအဲ့ဒါမင်းတို့ငေးနေလို့ဘာမှမသိတာနော်တတ္တာလေးတို့ရေးဗျာကြေကြေလေးတို့ရန်တတ္တာလေးတို့ရေးဗျာမိမိလေးတို့ရေးဗျာအရှင်တို့ဟိုမှာနောက်ထဲမှာကလေးတွေများတယ်မိမိလေးတို့ရေးဆိုရင်ဖေယားမနစ်ကတော့မိမိမမြင်ဘူးเนาะဒီနေ့တတားလေးတွေပဲမရတာတတားလေးတွေကနားထောင်မယ်ကလေးလားနားမထောင်မယ်ကလေးလားနားထောင်မယ်ပါဗျာတော်မယ်ကလေးလားညံ့မယ်ကလေးလားတော်မယ်ပါဗျာជីပွားမယ်ကလေးလားမွဲမယ်ကလေးလားជីပွားမယ်ကလေးပါဗျာဟဲ့ဆိုရင်တိတ်တိတ်တိတ်ဟဲ့ဆိုရင်တိတ်တိတ်ဆိုတာဘယ်သူပြောသေးလဲဆိုစွာပြောနေတာမို့လားပြောတော့ဖုံးဖုံးပြောတဲ့စကားကြာလားစကားများနေကြာပါဗျာဒါကြောင့်ជីပွားတိုးတက်အောင်မြင်မယ်ကလေးဟာဖုံးဖုံးတဲ့စကားကိုနားထောင်နားမထောင်တဲ့ကလေးကမជីပွားမတိုးတက်မအောင်မြင်မယ်ကလေးတတတော်ကជីပွားမယ်ကလေးလားမជីပွားမယ်ကလေးလားជីပွားမယ်ပါဗျာအောင်မြင်မယ်ကလေးလားမအောင်မြင်မယ်ကလေးလားအောင်မြင်မယ်ပါဗျာတိုးတက်မယ်ကလေးလားမတိုးတက်မယ်ကလေးလားဟဲ့ဆိုအဘယ်စမယ်နော်ဘုရားရှိခိုးမယ်။ဘာနဲ့ဘုရားရှိခိုးမှာလို့ဆိုမဟာဗုဒ္ဓဝင်ဘုရားရှိခိုး။ဘာရှိခိုးလို့မဟာဗုဒ္ဓဝင်ရှိခိုးရော။တရားနာမည်ကတတိထာတာနေကြပါ။ပြန်ပြောကြည့်ပါတရား။တတိထာတာနေကြပါ။ထိုတရားဒေသနာတော်ကိုဟောကြားမည်ဖြစ်ပါသောကြောင့်တရားပိုင်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြရအောင်။အလိုတော်ကြောင့်လည်းကြည်ယောဂီတော်ရှင်ပြိတ္တဘောင်းများစွာကလက်ဥကလေးတွေချီမြတ်စွာကလေးတွေချာ၍ဘုရားကိုနောအယုံပြွေးတော်ထားကြပါအလိုတော်ကြောင့်လည်းကြည်ယဟရှင်လူယောဂီတော်ရှင်ပြိတ္တဘောင်းများစွာကမဟာဗုဒ္ဓဝင်ပနာစင်ဆိုတဲ့ဘုရားရှိခိုးနဲ့ညီညာပြပြရှိခိုးကြရအောင်အလိုညီညီလေးနဲ့ကြဲကြဲလေးဘုရားရှိခိုးကြရအောင်ကျောဇေရှင်နဲ့တကရမဟာမဟာတိရတိအဲ့ဒီအတံမရနော်ကျောင်းသားဆိုတာစီကံရှိတယ်ကျောင်းသားဆိုတာဘာလဲစီကံရှိတယ်စီကံရှိတယ်ဆိုတော့တစ်ဖွဲ့နဲ့တစ်ဖွဲ့တဦးနဲ့တဦးမြိုင်ပြီးတော့ညီးနေရမယ်ညီးလဲညီးရမယ်ပီလဲပီရမယ်မြီးလဲမြီးရမယ်ဘယ်နှမျိုးတော့ပြောကြည့်ပါလေညီလဲညီရမယ်ပီလဲပီရမယ်ညီလဲညီရမယ်ပီပီဘယ်နှမျိုးတော့၃ပါးပါလုံးပါတော့ဖယားရှိခိုးပါအရှိခိုးပါလေတော့ဖယားရှိခိုးပါအတံမကောင်းခြင်းဘူးလားမှန်ပါဗျာရုပ်ရုံမချောခြင်းဘူးလားမှန်ပါဗျာဒါဆိုရင်ဗဇက်ပါတဲ့လူတိုင်းဆိုမယ်ပါပါတဲ့လူတိုင်းโอ้นอกกะวาวาไถ่ๆนี่ยอบาปาได้หลูไรซูมาบ่ซับมาเลยครับเชเชลีเปียวโหนอกกะไปแต่จ้าล่ะบะลุบาปาได้หลู
သိသိရင်ပြီးတာပဲเนาะမြိုင်မြိုင်လေး68နဲ့တကရေမဟာကဆုံးလာပြီတောက်ကြမှာကဆုံးလာပြီတောက်ကြမှာလုံကနေတာယာဥယင်တွင်လုံကနေတာယာဥယင်တွင်ဘုရားဘွားမြင်ရင်ဘုရားဘွားမြင်ရင်ကပိလဝတိုင်းသောတော်ရဏတော်ဆံရပြေသောတော်ရဏတော်ဆံရပြေမာယာဒေဝိမိဗယမာယာဒေဝိမိဗယဩဒာမိဗာမယဩဒာမိဗာမယဩဒာလောင်မြေငေနာမိဩဒာလောင်မြေငေနာမိတိတထလောခဝတိယတ္တောဒေဝိကျေယံမြောယတ္တောဒေဝိကျေယံမြောယောလာခောရတတယောသာသာဝေတတယောကျေမွေပြုစုယုယျာယံကျေမွေပြုစုယုယျာမိတွေတော်ကြီးခောရမိဝံမိတွေတော်ကြီးခောရမိဝံစัจဇံနေမတိပြုလေမေစီစိတ်တသက်သုံးနေမေစီရေသက်သုံးနေနဇကုန်းနဲ့ရောက်ချိန်မလဲနဇကုန်းနဲ့ရောက်ချိန်မလဲလောကီဇောလေအတော်ထွက်ပေလောကီဇောလေအတော်ထွက်ပေတုံးမြိုင်ဘွေဝဲအာမန်ဝဲဒုက္ခရာဇရိယာ၆နေခြင်းတေယတုံကိုတကရေမဟာတေယတုံကိုတကရေမဟာသုံးလာရေနေဗုဒ္ဓံသုံးလာရေနေဗုဒ္ဓံမင်္ဂလာကိုအောင်မြင်လေမင်္ဂလာကိုအောင်မြင်လေလောကဒုဒ္ဒဘယဖြစ်လောကဒုဒ္ဒဘယဖြစ်ဘယဖြစ်လို့နှလားကြံဝါဇုလာရေစနေမဝါဇုလာရေမိဂရာတောတာဇုံတောမိဂရာတောမိဂရာတောတာဇုံတောမိဂရာတောတာဇုံတောတေဇဝကီတမဇောတေဇဝကီတမဇောလေဇင်္ဂနေကာလာကျောတိုင်ပြည်မြို့ပြနေရကတိုင်ပြည်မြို့ပြနေရကဒေတာဇာရီကြွားချင်းမပြေဒေတာဇာရီကြွားချင်းမပြေတရားစီကြီးရိုက်သေးလေတရားစီကြီးရိုက်သေးလေတတဝမြာချမ်းသာစေကိုအားစေအမနာမနေတစ္ဆာလေးတွေသိစေတော်တတော်ရှိစေပြည့်ပြီပေါဝါလေးစငါတရှိစေဝါလေးစငါတရှိစေရလေးစေရှိတကရကျွယ်ဣန္ဒာနိဝေကဆုံးလာဣန္ဒာနိဝေကဆုံးလာဟာတို့မမေကြမာတို့မမေကြမလာမင်းတို့သန္ဓာနိမာတိတို့သန္ဓာနိဘုတေနာယုံပြေဣန္ဒာနိဝေအေယျဆုံးကြီးဥယင်တေဣန္ဒာနိပရိနိဗ္ဗာန်ဝင်စံတွင်မြေဗုဒ္ဓရေကုန်တော်မဟာမြေဗုဒ္ဓရေကုန်တော်မဟာ
အောင်မဲ့လုံးဖြင့်မြောကားသာစေဗျာလက်ကိုထိမ်မှန်မို့စေနာလက်ကိုထိမ်မှန်မို့ရှေခိုးပါဤဖျာစေဗျာလက်ကိုထိမ်မှန်မို့စေနာလက်ကိုထိမ်မှန်မို့ရှေခိုးပါဤဖျာစေဗျာလက်ကိုထိမ်မှန်မို့ရှေခိုးပါဤဖျာရှေခိုးပါဤဖျာသာဓုသာဓုသာဓုဖျာမဟာဗုဒ္ဓဝေပနာစဉ်စောတဲ့ဖျာရှေခိုးတဲ့ကြီးညာဖျာဖျာရှေခိုးပြီးတဲ့နောက်စัจ java လာအနန္တမရတဲ့လူနဲ့ဗြဟ္မာတန္တဝါပေါင်းတဲ့တကောဟာစင်္ကန်ပြုနေဝဉ္ဇဉ်တွင်မှနေထိုင်ကြတဲ့ယဉ်ရှင်လူယောဂီသူတော်စင်ပြိတ္တတွေကိုမေတ္တာပို့ကြရအောင်အလုံးကြီးကြီးလေးမေတ္တာပို့ကြရအောင်ဗျစัจ java လာအနန္တနိုင်လုံးစုံခတိတ္တတဝါတွေဘုမတတံပုပံဆွဲတယ်ဘုမတတံဆွဲတယ်ကိုစင်ရဲ့လက်ကင်ပါစေကိုစင်ရဲ့လက်ကင်ပါစေဣရတတရဲ့အပောင်းတို့ဣရတတရဲ့အပောင်းတို့ဘေကွာတိလူကြီးပါစေစေဃာတန်တန်ပုပံဆွဲတယ်စေဃာတန်တန်ပုပံဆွဲတယ်စေစေရဲ့လက်ကင်ပါစေစေစေရဲ့ကောင်းခန္ဓာဘဏ္ဍာစေမြနိုင်ပါစေစေမြနိုင်ပါစေဧရကဘုဒ္ဓဟောကြားမေတ္တာထဘုဒ္ဓဟောကြားမေတ္တာထဘုရားတဲ့အတ္တမာပဲဘုရားတဲ့အတ္တမာပဲစัจ java လအနန္တနိုင်စัจ java လအနန္တလုံးစုံခတိနဗျာမာတွေလုံးစုံခတိနဗျာမာတွေဘုမတတံဘုပ္ပံဆွဲတယ်ကိုယ်စင်ရဲ့လက်ကင်ပါစေကိုယ်စင်ရဲ့လက်ကင်ပါစေဒုရတတရဲ့အပောင်းတို့ဒုရတတရဲ့အပောင်းတို့ဘေခွာတိတ်လို့ငြိမ်းပါစေဘေခွာတိတ်လို့ငြိမ်းပါစေစိတ်မတန်တန်ပုပန်ဆွဲတယ်စိတ်မတန်စေစေရဲ့လက်ကင်ပါစေစေရဲ့ကောင်းခန္ဓာဘဏ္ဍာစေရဲ့ကောင်းခန္ဓာဘဏ္ဍာစံမြနိုင်ပါစေဧရကဘုဒ္ဓဟောကြားမေတ္တာထဘုရားတဲ့အတ္တမာပဲဘုရားတဲ့အတ္တမာပဲစိတ်ကိုင်းနဲ့တွေ့စံပြောကြတယ်စိတ်ကိုင်းနဲ့တွေ့စံပြောကြတယ်ဥပ္ပဉ္ဉာဏ်ရွက်ွက်တွေ့စံပြောကြတယ်ဥပ္ပဉ္ဉာဏ်ရွက်ွက်တွေ့စံပြောကြတယ်ရှေလူအမြတ်ချက်သာစေဘေကင်းပါစေသူကျွေးတောင်းလို့ဘေကင်းပါစေသူကျွေးတောင်းလို့ဘေယပောင်းဝေကြစေဘေယပောင်းဝေကြစေကောင်းကျိုးလို့ရပါတည်းမြတ်တွေကောင်းကျိုးလို့ရပါတည်းမြတ်တွေရွယ်ကတာတိုင်းပြည့်စုံစေရွယ်ကတာတိုင်းပြည့်စုံစေအဲ့ဒါပါကိုယ်ရောစေရောငြိမ်းချမ်းသာမလေကိုယ်ရောစေရောငြိမ်းချမ်းသာမလေ
ยะโตโกยุติโตริยะปุญญะตะโตอิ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 ริยะ
Prayta Dwego Tati Shilo Horala Tati Mashilo Horala Tati Mashilo Horala Lada Nira Daina Zara Tata Wara Miura Biena Zena Ahuwata Gampira Sajjata Rika Asabre Dai Tati Shize Jenlo Tati Tata Deja Ba Bate Yare Adana Bonya Wadana Bonya Wada Walavino Amba Bonya Garazi Bagani Duk Mawitaya Bonya Wada Wasika Bouza Gazazile Bogoro Mataleye Bonya Wadana Bongaji Maramoto Bayasin Koromia Ji Adana Adana Romia Jigo Bagani dong chimiao chen a Bagani dong bisya dama dada narwe ne longa golong chimiao chen a Labi no ya nai babi Amba bongya bongga ne pato pokoro ti Tadana tadana romya jiko bagani dong chimiao chen a Awitaya ayamok bache Tadana tadana romya jiko bagani dong chimiao chen a Karazi de and the Simia, not Levan de Mia Nayago. It is the Vagora Bono, Chelso, the Gogo, the Piso, no movie, Piazza, Colombia, Giga. Tete, Corona, Jeda, Meta, Abje, Consa, Madue, Media, Domo, like Abbe, Tati. อ่ะจ้ะเนาะธรรมกติกาก็ปาลีเลเรยอนักกะเลเรเปตะดีเลฉายอตุตตะตะมีมีเรยอกายกะดายกะมาจีเรยอกะเถ็งดายกะดายกะมาเรยอเมียนๆไซไซเนบาขอไล่ตาเดตาดูบ่ขอบุล่ะขอล่ะ ถ้าจังตาทุกข์ขอยาจีนเยยีเวจักกะลีดิติโกบ่รู้ล่ะลูกครับมาเลยครับอะกุตรเมียเมียพุทธบาตาเมียมาหลูမျိုးดิมีโยบล่ะพุทธบาตาဖြစ်တော့လေဇေရတံဃာတော်ရှင်သမြတ်တွေကပါဠိတွေယူအနက်ကလေးပြတတိချရောနောက်ကအလူအလေးရောက်ပရိသတ်ဤတာတုမခေါ်ဘူးလားခေါ်လားခေါ်ပါတယ်ခင်ဗျာဒီအဲ့ဒီတာတုကိုတော့ပရိသတ်ဤနာမည်လေးပေးလိုက်တာဟာမိုနီတာတုတဲ့ဘာတာတုလို့ ဟာမိုနီတာတုဆိုတာဘုန်းကြီးတွေတတိချရယ်လူတွေကအလိုလေးရောက်ဘာခေါ်ရမယ်လို့သိပါတယ်ခင်ဗျာဒါဆိုရင်တို့ဘိတဲ့ယံခေါ်တဲ့တာတုတဲ့ဘာခေါ်တဲ့တာတုတော့ယံခေါ်ရပါတယ်ဒါကြောင့်တာတုခေါ်ရခြင်းရဲ့အကျိုးတရားတာတုခေါ်ရရဲ့ရည်ရွယ်ချက်သိဖို့မလိုဘူးလားလို့ပါတယ်ခင်ဗျာကျွန်တော်အဲ့ဒါလေးလို့သိအောင်ပြောပြနော် ပုံကံကြီးလိုလူဝါရောက်တာတဲ့ပုံကံကြီးလိုလူဝါရောက်တာပါဗျာပုံကံကြီးလိုလူဝါရောက်တာပါဗျာပုံကံကြီးလိုသာသနာနဲ့တွေ့တာဘာကြီးလိုသာသနာနဲ့တွေ့တာပုံကံကြီးလိုပါဗျာသာသနာနဲ့တွေ့တာဘာကြီးလိုပုံကံကြီးလိုပါဗျာတရားနာခွင့်ရတာဘာကြီးလိုပုံကံကြီးလိုပါဗျာတရားနာခွင့်ရတာဘာကြီးလိုပုံကံကြီးလိုပါဗျာ ဘာသီလိုကထိန်ခင်းခွင့်ရတာကဘာကြီးလိုဘာသီလိုပါဗျာလာရောက်ပြီးတရားနာတဲ့ပုဂ္ဂိုလ်ကဘာကြီးလိုဘာသီလိုပါဗျာဒါဆိုလာပြီးတော့တရားမှန်တာတဲ့ပုဂ္ဂိုလ်ကဘာမကြီးလိုဘာသီလိုပါဗျာအဲ့ဒါတို့ပြောတာတော့ကျုံမပြေပြုံးနောက်ကချောင်းဘက်ကလည်းနီးနီးလေးစံပြကလည်းနီးနီးလေးအုံမညာကလည်းနီးနီးလေးတော့ကြမလာတဲ့လူဘုံကံမကြီးဘူးပြောတယ်ဖြစ်နေအုံမယ်အမှန်ကတော့မကြီးတာမကြီးတာပဲလေ တနေ့မှာတကြိမ်တကြိမ်မှာတလားတလားမှာတရခင်းရတဲ့ကထိန်ပွဲမှာလာတဲ့လားမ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 လာတ
Tazo tu be da de ga ba ji de pogo de. Bou so da bou nya ga la da bou nya so da ga kaung mu a ji ye bou ji de. Kaung mu a ji ye? Kaung mu a ne ye bou nya de. Ma ye la bya.ဒါကြောင့်ယနေ့ကတိတယကမာယိတောဒါရှင်ကတိတယကမာယိတောမိယောနေဓမ္မမေဆွေတွေခင်းတဲ့ကတိပွဲမှာကတိခင်းရတဲ့ရည်ရွယ်ချက်ကလေးအလုံးလိုက်ဆိုကြရအောင်ဖြစ်ခြင်းတမင်းမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံကုသိုလ်ပြုရသည်ဖြစ်ခြင်းတမင်းမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံကုသိုလ်ပြုရသည်ကုသိုလ်ပြုရတဲ့ရည်ရွယ်ချက်သာဓုခေါ်ရတဲ့ရည်ရွယ်ချက်ကဘာလဲဆိုရင်ဖြစ်ခြင်းတမန်တမဖြစ်ခွင့်ရအောင်ရခြင်းတမန်တမရခွင့်ရအောင်ဉာဏ်စီတာမန်တမအောင်ပြန်အောင်အလုပ်ကြကုသိုလ်တာဒူခေါ်ကြဒါကြောင့်ကတိတယကမာကြီးဒေါ်ထရှင်ဤတဲ့ပါလာပါပါပါဘယ်ဟာလို့ဒေါ်ထရှင်ဟောဤတဲ့ကမာကြီးဒေါ်မီချူကဒီနဘကနော်ဒါကြောင့်ကတိတယကတယကမာတွေကိုဥစားပေးပြီးတော့ပြိတ္တေနေ့လည်နေခင်းကရောကတိနဲ့ပတ်သက်တဲ့တရားတွေနာပြီးပြီမို့လားဒါကြောင့်ကတိအကျိုးအကြောင်းကိုသိလို့လည်းပဲဟိုးအဝေးကြီးမူတော်ကနေပြီးတော့ဟုတ်ပြီမန္တလေးတိုင်းကစစ်ငိုင်မှာလာပြီးတော့ခင်းတယ်ဆိုတဲ့တတဟာပြိတ္တရေအတော်အတန့်တရာဟုတ်ပါမလားဗျာဟုတ်ပါပါဒါကြောင့်ကတိရဲ့အကျိုးအကျောင်းအဆူအကောင်းကိုတိတိအတ္တတကြောင့်ခဏညတော့ဥစ္စနောကတိအကျောင်းသိမ့်မပြောဘူးတိတင်တိတိုက်ဆောင်တဲ့ဆောင်တဲ့ရှောင်းတဲ့ရှောင်းတိုက်တရားလေးတွေပဲပြိတ္တရေတတမိမိတွေရောနားလည်အောင်ကတိတရေကတေကမတွေလည်းနားလည်အောင်နည်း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 စီပြောပြသွားမယ်မှန်ရလားဗျာဒါကြောင့်ဒီနေ့ကကုသိုလ်ပြုရတဲ့ရည်ရွယ်ချက်၊တာဓုခေါ်ရတဲ့ရည်ရွယ်ချက်၊ကထိန်ကင်းရတဲ့ရည်ရွယ်ချက်ဟာဘာလို့ဆိုရင်ရှင်းကျင်တာမန္တမဖြစ်ခွင့်ရအောင်၊ရခြင်းတာမန္တမရခွင့်ရအောင်၊ကြံစည်တာမန္တမအောင်မြင်အောင်တို့ပဲတည်းကုသိုလ်ပြုကြတာမှန်ရလားဗျာ။အဲဒီငါးလေးလိုက်ဆိုကြရအောင်ဖြစ်ခြင်းတမင်းမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံကုသိုလ်ပြုရသည်ဧကံကုသိုလ်ပြုရသည်ဒါဆိုတော့ဘယ်တရဖြစ်ကျင်တိုင်းဖြစ်ကျင်တိုင်းဇန္တာတွေကဖြစ်မြောက်လာတယ်လို့ရှိရဲ့လားမရှိပါဘူးကျန်စီတိုင်းအောင်မြင်ရလို့ရှိရဲ့လားမရှိပါဘူးဒါကြောင့်ကျန်စီတိုင်းအောင်မြင်တယ်အောင်မြင်ခြင်းတယ်ဆိုရင်မှန်ထားတဲ့အတိုင်းအောင်မြင်ခြင်းတယ်ဆိုရင်ဘုရားကကုသိုလ်ပြုတယ်ဘာပြုခိုင်းတာလို့ဖြစ်ခြင်းတည်းမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံကုသိုလ်ပြုရသည်ဒါကြောင့်ကုသိုလ်ပြုရခြင်းရဲ့ရည်ရွယ်ချက်ရဲ့တာဓုခေါ်ရခြင်းရဲ့ရည်ရွယ်ချက်ရဲ့ကထိန်ခင်းရခြင်းရဲ့ရည်ရွယ်ချက်သိမသွားဘူးလားသိပါပါဘူးအဲတော့ငါလည်းလိုက်ဆိုကြရအောင်တကယ်အရေးတကယ်ဘေးတွင်ကဲတဲ့မိသူမရှိဘူး၍ကိုကိုကိုတာကေဘူယံကေဘူယံဧကံကုသိုလ်ပြုရသည်ဧကံကုသိုလ်ပြုရသည်တကယ်အေးတကယ်အေးတကယ်ဘေးတွင်ကေတင်မိသူမရှိဘူး၍ကိုကိုကိုတာကေဘူယံဧကံကုသိုလ်ပြုရသည်တကယ်ရေတကယ်ဘေးရေကြုံလာဆုံးလာတဲ့အခါကိုယ်ကိုပြိတ္တိမိဘကကယ်နိုင်လားကယ်နိုင်ပါဘူးဗျာတသမိကကယ်နိုင်လားကယ်နိုင်ပါဘူးရွှေမြူသားချင်းညီဘောင်နာမတွေကကယ်နိုင်လားကယ်နိုင်ပါဘူးတိုင်းဒီအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကကယ်နိုင်လားကယ်နိုင်ပါဘူးဆရာတော်တန်ခါတော်တွေကကယ်နိုင်လားကယ်နိုင်ပါဘူးဗျာဒါကကယ်မှာကိုလုံးတဲ့ကိုတော်ကကယ်မှာတဲ့အဝိတ္တောမကြီးတဲ့တို့ဟိုတလောကဘုံပြင်းနေမူတော်တို့ရေမကြည့်ဘူးလားမကြည့်ပါဘူးဗျာ။ပေါင်းတို့ရေမကြည့်ဘူးလားမကြည့်ပါဘူးဗျာ။အဲ့ဒီရေကြည့်နေတဲ့အချိန်ဘာကကဲတော့ကိုလုံးတဲ့ကုသိုလ်ကပဲကို့ကိုကဲသွားတာ။ဖြစ်နေတဲ့အခိုက်အတန့်မှာအဖေမေကသာသမီကဲနိုင်လားမကဲနိုင်ပါဘူးဗျာ။သာသမီကအဖေဖေကဲနိုင်လားမကဲနိုင်ပါဘူး
ဆွေမျိုးသားချင်းတွေကဲနိုင်လားရက်သူရွာသားတွေကဲနိုင်လားဒါဆိုရင်ကိုလုံးတဲ့ကိုတော်ကကိုကိုကဲတာမှတ်တာနော်မှန်ပါဗျာဘာလုပ်တဲ့ဟာတော့ကိုလုံးတဲ့ကိုတော်တရားမှန်သမျှကကိုကိုကဲတာဒါကြောင့်လင်္ကာလေးလိုက်ဆိုကြရအောင်ကိုကိုတော်ကကိုဘဝကိုဘဝမဟုတ်ချာမြင်အောင်မြင်လိမ့်မည်ကိုကုတော်ကကိုကုတော်ကကိုဘဝကိုဘဝမဟုတ်ချာမြင်အောင်မြင်လိမ့်မည်ကိုဘဝကြီးမြင်နေနေတယ်ဆိုတာကသူများနဲ့ဆိုင်တာလားကိုနဲ့ဆိုင်တာလားကိုနဲ့ဆိုင်တာပါအဖေအဖေနဲ့ဆိုင်တာလားကိုနဲ့ဆိုင်တာလားကိုနဲ့ဆိုင်တာပါဗျာဘဝကျင်နဲ့ဆိုင်တာလားကိုနဲ့ဆိုင်တာလားဒါကြောင့်ကိုပြိုတဲ့ကုသိုလ်ကကုဘဝကြီးကိုဧကံမြင်တင်ပေးမကတေချာတယ်မတိကြဘူးလားတေချာတယ်တေချာပါဘုရားဒါကြောင့်ပုံညဆိုတာကောင်းမှုကောင်းမှုဆိုတာကုသိုလ်ကုသိုလ်အာကြီးရင်ဘုံကြီးတယ်ကုသိုလ်အာနေရင်ဘုံနေတရားကွန်းစီရေအေးတကွာစီရဇနဲ့လဘတယုတ်ချတဲ့ချောမြာမြေနိုးကြည့်ယူဒါနာဟုတ်သည်အလိုကောင်းမှုရရပြုလို့ရေတကွာပဲလူလူစီတဲ့ဘယ်လိုလိုလက်ဖက်တရုပ်ပဲလိုလိုကြံတဲ့ချိုးပဲလိုလိုအဲ့ဒါအလိုအဲ့ဒီအလိုပြုတဲ့နေ့ဟာဘုံကြီးတယ်မှတ်ရလားဗျာဘုရားတင်တိုင်းမှမဟုတ်ဘူးကြောင်းဆောင်တိုင်းမှမဟုတ်ဘူးစိန်ကြီးပရိသတ်လူတိုင်းမှမဟုတ်ဘူးတိန်ကြီးတွေလူတိုင်းမှမဟုတ်ဘူးကတိန်ခင်းတိုင်းမှမဟုတ်ဘူးတဲ့ဘာလဲတော့ရေတခွက်စီတဲ့လက်ဖက်တရုပ်ကြံတဲ့ချိုးလူရင်လဲပဲကုသိုလ်မရဘူးလားယားအားကြောင့်ဒုတိယနာပရိသတ်တွေကုသိုလ်ရခြင်းနဲ့ဘုံကြီးခြင်းနဲ့ဆိုရင်တော့ကုသိုလ်များများပြုပါအရှင်ဘုရားတို့ဘုံကြီးတွေကလက်မျိုးဖရဘုံကြီးတွေပါလေလက်မျိုးပါဗျာတခါလာလဲအရှင်ဘုရားတို့ကုသိုလ်ပြုကုသိုလ်ပြုကိုယ့်ဘက်ကိုရဲ့ရဲ့ယူတာပါမျိုးလက်မျိုးပါဗျာတချို့မပြောလားပြောလားပြောပါဗျာဒါလေးတချို့ရင်းနေတဲ့ဓမ္မတွေကနည်းနည်းပြောသေးတာကိုတော်တို့ကပေါက်ပြားမျိုးတဲ့ပေါက်ပြားဆိုတာသိလားသိပါဗျာဘာလို့တို့ခုတ်ခုတ်ပြီးတော့ကိုယ့်ဘက်ကိုအေးအေးအေးမေးကြည့်အောင်မဲ့ပေါက်ပြားလားခေါ်လားဆိုတာလေဥမ္မကြီးတော်မောင်ဒေါက်တာလေးမေးကြည့်ရလာတဲ့မြတ်ဆယ်ဘွဲ15ဘွဲမုဒုံရန်ကုန်ဒီအောက်ပိုင်းတရားဘွဲသွားဟောဒီရောက်တော့ပယံဆရာတွေကအင်ဂျင်နီယာတွေဆောက်ကိုတော့ဘီလက်မြေအိတ်တရားဘုပေးကိုတော့အလုံးသမားရက်20ဘုပေးသွားခုတ်ခဲ့တဲ့ပေါက်ပြား10ချက်15ချက်ဟာဓမ္မကိုရင်ရိတ်တာရောက်တာနဲ့တစ်ချက်တည်းပတ်တာဂုံရောဘုန်းကြီးဆိုတာဂေါ်ဗျာပြောကြည့်ဘုန်းကြီးဆိုတာဘာလဲတော့ဂေါ်ဗျာတို့ကတိမေတော်ကြီးတွေမဟုတ်လားဟုတ်လားကိုယ်တိုင်လက်တွေ့ပဲနော်အခုဘုန်းဘုန်းလည်းဘုန်းဘုန်းရိတ်တာစက်နေဧကကျဲတယ်အခုဆွမ်းဆွမ်းကြောင်းကြီးပေတရာပေ80နဲ့နှစ်ပေအကြီးကြီးဆောက်ထားတာတနေ့အတွင်း3,000ပြိသိလေကောင်းထွက်အောင်မြန်မာပြည်လက်ဟောလာတာလေတစ်ထပ်ပြီးပြီ3,000မိနစ်ကအခုတစ်ထပ်ပြီးဖို့ရအတွက်နောက်ထပ်လေကောင်းထွက်အောင်ဟောရအောင်မှာမင်းရလားဗျာပြောတော့ဘုန်းကြီးကပါတယ်ပေါက်ပြားမျိုးတကယ်လည်းရိတ်တာပြန်ရောက်တော့ဘောဗျာလက်သမားဆရာကစောင့်နေတယ်ခြီခွေးဆရာကစောင့်နေတယ်မြေတူးဆရာကစောင့်နေတယ်ပယံဆရာကစောင့်နေတယ်ဒါတွေကဒါတွေကဟိုចောင်းသားဒီចောင်းသားကစောင့်နေတော့ရိတ်တာလည်းရောက်ရောဟိုက15ဒီက20ဟိုက30ဒီက50ပါလာတဲ့တရားပြောင်းရောဘယ်မှာတော့ပေါက်ပြားမင်းရလားဗျာเออแล้วอย่างพุ่งนี้สรอกขอบยาบาแต่ชั่วเวทนะขันธ์อ่ะเด้พุ่งนี้อ่ะอยู่ปัดขันธ์อ่ะเด้พุ่งนี้สรบาขันธ์อ่ะเด้เออเอเอโกไรวิจิบาเวทนะขันธ์อ่ะสรติดตัวมาโกไรวิจิยังบาเด้โนเนิบันโซจิมัดท่าเนาะเนิบันโซดีสกาดิไม่จาพูดได้ปูเนาะพุ่งนี้สรอยู่ปัดขันธ์ล่ะเวทนะขันธ์ล่ะเออยู่แล้วอยู่แล้วเวรแล้วเวรแล้วอยู่เวขันธ์นะမျိုးစလုံးမရဘူးလားရလားဟာတော့ဘုံကြီးတယ်ဆိုတာကောင်းမှုအာကြီးရင်ဘုံကြီးကောင်းမှုအာနေရင်ဘုံနေမနေ့အရာဒါဘုရားတောက်တူရေကဘုံမကြည့်ဘူးလားမကြည့်ပါဗျာစွန့်တော်ကဘုံမကြည့်ဘူးလားမကြည့်ပါဗျာကြပြစီလဲဘုံမကြည့်ဘူးလားမကြည့်ပါဗျာအိန္ဒာရေတဲ့ဘုံမကြည့်ဘူးလားမကြည့်ပါဗျာအေဒုံကြီးတဲ့ဒီဆိုလိုချင်တာကပတ်စံကုံမဘုံကြီးတာဟုတ်လားမှန်ပါဗျာမှန်လားဗျာတကယ်ရေတကယ်ဘေးတွင်ကဲတင်မိတို့မရှိမှု၍ကိုကိုကိုတာကဲဖို့ရာဧကံကုသိုလ်ပြုရသည်ဒါကြောင့်ဟိုတို့ခုကတိတိုင်ကမှဒေါတာရှင်တို့ဒေါ်မိချိုတို့ကကတိခင်းနေဆိုတာကိုကိုကိုကဲလိုက်တာတဲ့ကတိခင်းနေဆိုတာဘာလို့တာတော့
ကိုကိုကိုကဲတင်ဖို့အတွက်ဘာပြုရတာလို့ကုသိုလ်ပြုအခုဓမ္မကိုရိတ်တာဆိုတာပြိတ္တိဘဏ္ဍနစ်ရှိသလိုတည်ထားတာနည်းနည်းဒီလောက်အစာအဝူးတွေနဲ့မုတ်တွေနဲ့အုတ်တိုင်းတွေနဲ့ခြံဝင်းကျဲကျဲအစာဝဝူးနဲ့လုံနိုင်တဲ့အင်အားဆိုတာပြိတ္တိကုသိုလ်ရှင်ရှိမှာဘုန်းကြီးစီဝါရေးလို့ရလားငွေတို့ပေးစားရလားနှလုံးသုံးလုံးထိုးရလားအေးဓမ္မရလက်တာစင်ကြဲတဲ့တက္ကဒကမတွေလူထားတဲ့ငွေကြီးဝတ္ထုတွေနဲ့မလုပ်တော့ဘုရားကျောင်းကသာသနာပြုပြီးတော့ပြိတ္တိရိတ်တာအဖြစ်တီထောင်တာဗျာပင်ပင်ပန်းပန်းခက်ခက်ခဲခဲဗျာမှန်ရလားဗျာဒါကြောင့်ဘုံကံကြီးတဲ့သူတွေသာခံစားဆန်းစားတတ်တဲ့နေရာဘုံကံကြီးတဲ့ပုဂ္ဂိုလ်တွေစုယုံပြီးတော့ရောက်လာကြတာဘုံမကြီးတဲ့ပုဂ္ဂိုလ်တွေဒီချိန်တီဗီရှေ့ရောက်ရင်ရောက်နေမယ်ထုံရှေ့မပူလာပေါ်လာမှန်ရလားဗျာနေရာတိုင်းနေရာတိုင်းမေကြီးဖုံးပို့ချင်တာလားတရားနာမှာလားဆိုရင်ဘုံမဲ့ပို့ချင်ကြတာတရားနာဖို့ကြတိတ်ဆိတ်မွေသာဘူးဒါကြောင့်ဒုဗိသက်တွေကခဏဘုံကံကြီးတဲ့ပုံကိုယ်တွေဗာကြီးတဲ့ပုံကိုယ်တွေဘုံကံကြီးတဲ့ပုံကိုယ်ပါဗျာဘုံညာဝန္တာဝါရှိကဘုံဇာကံစားရှိတဲ့ပုံကိုယ်တော်မှာတလည်းယင်ဘုံညာဝန္တာတာဘုံကံကြီးမတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးဤသာသနာသာသနာတော်မြတ်ကြီးကိုပုဂ္ဂန်နေတုံးချင်းမြောက်ခြင်းကလာပြီးတော့ရနိုင်ပါပြီဘုံကြီးတဲ့ပုံကိုယ်မှန်တယ်မြတ်ကံကောင်းတယ်ဘုန်းကြီးရဲ့ပုဂ္ဂိုလ်မှန်တယ်ဗျပါတော့မှန်ပါပါဘုရားကံကောင်းခြင်းဗာကြီးအောင်လို့ရမှာမှန်ပါပါဘုရားစေရဏဟံဘိကဝေကမ္မဝရမိစေရဏကောင်းရင်မှန်ပါပါဘုရားကြည်ကြလေးပြောစေရဏကောင်းရင်မှန်ပါပါဘုရားစေရဏဆိုရင်မှန်ပါပါဘုရားဒါကြောင့်အခုဒီရိတ်တာလာလိုက်တာနဲ့ဒီတရားဝဲလာလိုက်တာနဲ့ကာယကံ၃ပါးမလုံးကြုံဘူးလားမှန်ပါပါဘုရားဝစီကံ၄ပါးမလုံးကြုံဘူးလားမနောကသုံးပါမလုံးကြုံဘူးလားကာယကံကကြည်ကြလေးပြောကာယကံကသုံးပါဝစီကံကလေးပါမနောကံကသုံးပါအပိုင်ပေးခဲ့ပြီနော်ပါတော့အဖေသုံးလုံးတော့ကာယကံသုံးပါဝစီကံလေးပါမနောကံသုံးပါကံနေထိမ့်သိမ့်ဖို့ပြောတာဘာသုံးလုံးတော့အာ၃လေး၃အမေဒီဘက်က၃လေး၃နဲ့ကြောင်းထားအာ၃လေး၃ပေးတာမဟုတ်ဘူးနော်ဒုဗိသက်တွေကိုကာယကံတွေထိမ့်သိမ့်စေခြင်းလို့ဝစီကံတွေထိမ့်သိမ့်စေခြင်းလို့မနောကံတွေထိမ့်သိမ့်ရင်ကံကောင်းတဲ့ပုံကိုယ်လားကံဆိုးတဲ့ပုံကိုယ်လားကံကောင်းတဲ့ပုံကိုယ်ပါဒါဆိုဒီတရားဝဲရောက်လာတာနဲ့ကံဆိုးတာလားကံကောင်းတာလားကံကောင်းပါဘုရားအဘဘုံညာဘုံကံနဲ့ပါသောပုံကိုယ်တို့သည်ဟောဘုံကံတွေတဲ့ပုံကိုယ်ဘယ်လိုဆိုတော့အမေဒေါက်တာသူ့ရတရားကရုပ်ွက်တဲ့ဖိတ်တယ်တရုပ်စုလည်းဖိတ်တယ်ဟိုလည်းဖိတ်ဒီလည်းဖိတ်အဲမဖြစ်ဘူးဟေးသွားမတို့ဘုန်းကြီးဟဲ့တော့လာတဲ့ပုံကိုယ်တွေကဘုံကံကြီးတယ်အေးအဘဘူးအေးကလေးထိန်အောင်မာနဲ့ခမင်းကစားရအောင်မာနဲ့အပေါက်ကအိမ်ဆောင်ကမရှိဘူးလေမသွားတော့ပါဘူးဆိုရင်အဲ့ဒီပုံကိုယ်ဘုံကြီးတာလားဘုံနေတာလားဘုံနေတာပါဗျာကံကောင်းတာလားကံဆိုးတာလားကံဆိုးပါဗျာအေးလူဘုံလူဘွားလူလောကခက်တခဏရောက်တုံးလေးမှာကံကောင်းတဲ့ပုံကိုယ်ဖြစ်အောင်တရားများများနာကြပါဗျာတရားပါလေတော့တရားများပါလူဘွားတက်တန်းတူတူမှာခက်ခုကိုမလုံးကြနဲ့တဲ့တက်တန်းတူတူမှာပါလေတော့ခက်ခုကိုမလုံးကြနဲ့လူဘဝတက်တန်းအရှည်ဆုံးကဘယ်လောက်တော့85မိနစ်တပည့်တော်အသက်ရှည်လာပဲဘုရားဆိုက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 ိုဘဝမြင့်မနေနဲ့တဲ့ကိုကိုကို85မိနစ်တာကာလကိုအပိုင်း၃ပါးပိုင်းအပိုင်းဘယ်နှပိုင်းပိုင်းလဲကလေးဘဝနေမှာ10နှစ်ရယ်စာတင်တာ15မိနစ်ရယ်ပေါင်းရင်25မိနစ်25မိနစ်ဘယ်နှနှစ်တော့25မိနစ်ဘာတွေရခဲ့တော့ဘာမှမရခဲ့ဘာတွေတီးလိုက်တော့ဘာမှမတီးဘာတွေဖြစ်ခဲ့တော့ဘာမှမဖြစ်ဘလောက်ကုန်သွားတော့25နှစ်85နှစ်တက်တန်းရှည်တဲ့ပုဂ္ဂိုလ်ဟာအရဟတ္တကုန်သွားတာ25နှစ်ဒါဆိုရင်လူတယောက်ရဲ့အိတ်ချိန်ဟာတနေ့8နာရီတနေ့ဘယ်နှစ်နာရီတော့ဟဲ့8 3 4 24နာရီ24နာရီ24နာရီတရက်မှာအိတ်တာဘလောက်ကုန်သွား8နာရီဒါဆို85နှစ်အသက်ရှည်တဲ့ပုဂ္ဂိုလ်တွေ၃ပုံပုံဓပုံအိတ်တယ်ဆိုတော့ဘယ်နှစ်နှစ်ကုန်သွားတော့25နှစ်ကအိတ်တာနဲ့ကုန်သွားပြီဘယ်လောက်တဲ့တော့25နှစ်25နှစ်ဘာလုံးတာနဲ့ကုန်တာလဲအဲ့ဒီအိတ်နေတော့ဘာရလိုက်အိတ်နေတော့ဘာသိလိုက်အိတ်နေတော့ဘာဖြစ်ခဲ့ဘာမှမသိဘာမှမရအလဟတကုန်သွားတာက25နှစ်ကလေးဘဝနဲ့စာတင်တာက25နှစ်ပေါင်းလိုက်တော့
50အဲ့ဒီ50မှာဘာတွေရခဲ့ဘာတွေတီးခဲ့ဘာတွေဖြစ်ခဲ့ဒါဆိုအလဟံကကုံသွားတဲ့နှစ်ပေါင်း50ဆိုတော့ဘယ်လောက်ကျန်သေးလဲအဲ့ဒီ25တိတ်ကိုစဉ်းစားကြည့်ချက်မယ်ပြုတ်မယ်ရှုံမယ်ဖုတ်မယ်သွားမယ်လာမယ်ပြုံမယ်ပါမယ်မော်မယ်ကျွားမယ်အခုဆိုလဲစရာပက်စရာတွေကပေါ်မှာပေါ်ချောင်းတန်ခွေးဆောင်အင်းလေးတောင်ကြီးမောက်မကန်ရှင်ကိုရှင်ဘူတာအိုထိုင်းကမ္ဘောဒီးယားလာအိုတီရီလင်ငါဂျပန်အမေရိကန်နိုင်ငံတကာလဲပြီးတော့သွားနေတော့ရိတ်သာမှာ10ရက်ပြီးအောင်နေဖို့လွယ်လားရိတ်သာမှာတစ်နှစ်ပြီးအောင်နေဖို့လွယ်လားဒါကြောင့်ကိုတော့မှာကုသိုလ်ကောင်းမှုဒါနကဘယ်နှစ်ပြုတယ်ဖေ။သီလကဘယ်နှစ်စောင့်တည်တယ်ဖေ။ဘာဝနာဘယ်နှစ်ပွားများတယ်ဖေ။ရှောင်းနိုင်ဖို့မလိုဘူးလားလို့လား။ပါပါဘုရား။ဒါဆိုရင်အခုဓမ္မကုန်ရေရိတ်တာဝင်းအကြောင်းတိုက်အတွင်းရောက်တဲ့အချိန်ဟာကိုယ်ပိုင်အချိန်လားဘုံဆိုင်အချိန်လား။ကိုယ်ပိုင်အချိန်ပါဘုရား။ကိုယ်ပိုင်အချိန်ဘာလို့တော့ဒါနတွေပြုတယ်သီလတွေစောင့်တည်တယ်ဘာဝနာပွားတယ်အပ္ပဇာယနာဝေယဟောဇာပရိဒါနပဒါနုမောဒနာဓမ္မတဝနာဓမ္မရေသနာဒိဋ္ဌိစုကမပုံညာကိရာ7ပါးစိတ်သာရောက်တော့ရတာမှန်ရလားဗျာမှန်ပါပါအိနေရင်ဒီကုသိုလ်မရပါဘူးဗျာမရနိုင်ဘူးဒါကြောင့်မို့အင်မတန်ဘုံလေကြီးအင်မတန်ကံလေကောင်းတဲ့ပုဂ္ဂိုလ်တွေမှန်ရလားဗျာမှန်ပါပါအဲ့ဒီဘုံကြီးပြီးတော့ကံကောင်းတဲ့ပုဂ္ဂိုလ်တွေအတွက်ကိုဟောပေးမှာကတတိထာတာနေကြပါဗတ္တရတဲ့တို့တရားစာသေးကို၈နာရီထိုးပြီးဟမ်သူမေတော်ကြီးတွေတရားကစာသေးဘူးဗျာ၈နာရီကထိုးပြီးဆရာတော်ဘုရားကြီးတွေပြောသလိုတရားအစစ်15မိနစ်တရားအစစ်ကဘာလဲ15မိနစ်ပါအခု15မိနစ်ကြောပြီးမလားကြောပါဗျာတင်းလို့ရပြီလားတင်းပါဗျာမယ်စာချုပ်နေဖို့လာကြလို့တင်းနေသေးမှာပေါ့ဟိုးနောက်ကမမဝါဝါတို့ရောတင်းလို့ရပြီလားအမေကမကုတ်တူကိုဘုန်းကြီးမဟုတ်တော့ကြဘယ်တနာမလို့တို့တို့ဘုန်းကြီးလေးကြအမေဦးစင်းတနေ့တနေ့ကုန်ပေးမနဲ့တူတူသားဟောလုပ်ချင်လုပ်မှာအခုကိုဘုန်းကြီးမဟုတ်တော့သိလို့ရသေးပါဦးခင်ဗျာနော်ခုနကရောက်တယ်နောင်တော်ကြီးချတာချတယ်အမေမြောက်ပေးတာဆရာတော်တို့ရဲ့နေပါအောင်ဟောလို့ကောင်းနေတော့ပရိသတ်ကြီးရဲ့တားပေးပါအောင်ဒီမှာဟောနေတော့သိရသေးဘူးမလားသိပါဗျာအေးမေးရင်ဖြေမဖြေရင်သိမှာเออนอกกันนี่พี่รออกุลุบยาละไม่อยากสิพี่เนาะกระไถ่ตะยะกะมาเนี่ยตะยอกเยโหนอกกะอผู่วุฒทาได้ตะกะมาตะยอกเยบาลุบยาอ๋อติล่ะบาลุบยาตันปยาฮะเนาะตันปยาละไม่อยากสิพี่ด้วยแต่นอกแต่2รอบตันปยาเยเต็มมาเอาละ2รอบตันปยาบาเยเต็มครับสู้ๆจินะกะเต็มมาหลุบอกเยอานาร่อลิบาลุบยาออกกันนะဘုလားဟုတ်လားဘာလို့ပြရင်သိမ့်ပါတန်းပြရမင်းသိမ့်ပါသိမ့်ပါပဲဟုတ်ပြီနော်မှန်ပါဗျာတရားစပြီလားမှန်ပါဗျာအဘာပုံညာဘုံကနေပါတော့ပုဂ္ဂိုလ်တို့တည်သာသနာသာသနာတော်မြတ်ကြီးကိုပက္ခဏီတုံးချင်းမြောက်ခြင်းငါအဝိတ္တယအာမုပ္ပါခြင်းသာသနာသာသနာတော်မြတ်ကြီးကိုပက္ခဏီတုံးချင်းမြောက်ခြင်းငါကရာစီတေသစ္စနာနလဘတိမယတိုင်းကြကုန်ဤသို့ဘဂဝါဘုန်းတော်ကြောင့်ဆောင်တကောကောင်းနေပြည့်စုံတော်မူပြီဘုရားရှင်ကိုယ်တော်မြတ်ကြီးကတေတေတေကရုဏာရှိသောမေတ္တာအဖြင့်ကောင်းစွာမသွေမိတ်ကြတော်မူလိုက်ပါပေတတိဒီတခါခေါ်တဲ့သာဓုကသီလသာဓုခေါ်တာလားရက်ခေါ်တဲ့သာဓုလားသီလသီလပါဘုရားတိသွားပြီဆိုတာဒါနပြုရင်ဘုံကံကြီးတယ်သီလစောင့်တည်ရင်ဘုံကံကြီးတယ်ဘာဝနာပွားများရင်ဘုံကံကြီးတယ်တရားနာရင်ဘုံကံကြီးတယ်လူတန်းပေးကန်စွန့်ကျဲနေရင်ဘုံကံကြီးတယ်ဆိုတာတိမသွားဘူးလားတရားနာမယ်ကတတိထာတာနေကြပါပါထနေရမှာတတိထာတာကိုယ်ရင်းဒီဟိုရွက်ွက်ဒီရွက်ဘိုးရွာဒီရွာဟိုမျိုးဒီမျိုးဟိုနိုင်ငံဒီနိုင်ငံတွေကအားလုံးဟဲ့တတိထားမပြောဘူးလားပြောလားပြောပါပါဘုရားကိုတည်းကဂျပန်မုံတိုင်းတိုက်တော့မြန်မာပြည်မုံမရွာဘူးလားပါပါဘုရားအိုးတယ်လို့လေး BBC ရော BOA တို့ကနေပြီးတော့ရန်ကုန်ရဲ့မန္တလေးရဲ့နေပူတော်ရဲ့ဗါတဲ့တတိထားဘယ်လိုကြီးတွေတွေ့လိုက်တယ်နော်ပါပါပါဟာလေဘုံဘုံအဲ့ဒီအရင်မတိုင်ခင်ရက်ကလေးကလေးကမန္တလေးမှာဟောနေတာတတိထားက
ေကြပါလုပ်ပါအောင်တော့ကတတိထာတာနေကြပါသူတို့ကဟိုအကြရရတယ်တံဝရကြီးဝဲယိုယိုဖနဲ့ပြင်းနေတဲ့ချိုးလဲတယ်ယိုယိုဟုတ်တယ်ပြောပြောချင်းသူတို့အားနာအကြလိုက်တယ်အခုတတိထာတာနေပါအဲ့တော့ကတော့လိုက်ပေးဦးမှာပေါ့ဖနဲ့ပြင်းနေတဲ့ချိုးလဲတယ်ယိုအဲ့ဒါလေးကြမစိုးဘူးလားစိုးလားအစကမှန်းထားတာကိုတရားလေးဟောမလို့ကိုတရားလေးခရိုင်းနေတိလားခင်းနေအကြီးလေးပါတဲ့အစိုးတော့အသစ်ဆိုတတ်တာလေရင်ထဲမှာတင်းကြက်ကြက်နေပါဆိုတာသာဘူးလားဟမ်ပါလို့ရှင်းလားဘုံနောက်ထဲကလာခန္ဓာကိုယ်ကလာမင်းဒါမျိုးကြက်မင်းဒါမျိုးကြက်ရတယ်တိလားအဲ့ဒါရိတ်တမှာဟုတ်ဖို့ကောင်းတာစိတ်ကူတဲ့ကလားရောက်တယ်မလားတယောက်ထိုင်ရင်းနဲ့လေတင်းကျဲကျဲနေပါမတော့ဝေခွဲမရတော့ဘူးလေဘာလို့ဆိုတော့အဲ့ဒါရိတ်တမှာဟုတ်လို့ကောင်းတာအခုရိတ်တာလို့ပုံစံမျိုးဟောရင်တော်တော့ငိုက်ပြီးပြန်ပါဆိုလို့အဲ့ဒီရိတ်တရားနာခြင်းရိတ်တာလိုက်ခဲ့နော်အခုဘုံဘုံကရိတ်တမှာအဲ့ဒီတရားဟောမှာစိတ်ကူတဲ့ကလားအုံနောက်တဲ့ကလားခန္ဓာကိုယ်ကလားတင်းကျဲကျဲနေပါရောက်တယ်မလားရောက်ပါရဲ့အဲ့ဒီတရားလေးနာခြင်းသေးလားရောက်ပါရဲ့နာခြင်းပင့်ပေါ့အကျင်ပါလေတို့ပြေပါဘုရားတို့ကဒေသူကပြေထားသေးလားပြေပါဘုရားဒီကဒေသူပြေတာရက်တွေမာနေရက်တွေထက်နေလို့ပြရက်တွေပြင်ပေးကြအောင်နော်ဘုံဘုံကပြင်လိုက်တဲ့နှစ်ကလေးကဒီဘက်မမှတ်မိဘူးဖြစ်သွားလားအခုရက်ကထက်နေတယ်ဒီဘက်တရတူးပြင်တော့ရမယ်တရမတွေ့ရင်တော့မရအဲ့တရဖဲကြံတာတဘူတွေလာဇန်12ရက်တရဖဲကြံတာနော်အဲ့တော့12ရက်ကိုတော့နဲ့12ရက်ကိုတော့လေးချိန်ပေးဟုတ်လားအဲ့ဒါဆိုလာဟုတ်ပေးမှာနမို့ဆိုကိုယ်စလဲနဲ့ညသွားမယ်ဟုတ်လားနော်တရဓာတ်နဲ့ဖဲရောက်သွားအဲ့ဒီလိုမေးလို့မဖြေနိုင်ရင်လေသိမ့်ပါတတိထာတာသိတာဟောဒါပြီနော်အားလုံးလိုက်ဆိုကြရအောင်ငါးချောင်းခွန်ဝဲရေတွေကြည်လို့ငါးချောင်းခွန်ဝဲရေတွေကြည်လို့စစ်ဆုံးမြေကြီးလှုပ်လိမ့်မယ်စစ်ဆုံးမြေကြီးလှုပ်လိမ့်မယ်ခွန်ဝဲမြေခါတွတ်တွတ်ရဲ့လို့ခွန်ဝဲမြေခါတွတ်တွတ်ရဲ့လို့အကျဉ်းစားကြီးလှုပ်လိမ့်မယ်ကိုစင်ဆောင်ငါကိုထိတ်လို့ကိုစင်ဆောင်ငါကိုထိတ်လို့ကစိန်ကြီးကိုကြော်ကြမယ်ကစိန်ကြီးကိုကြော်ကြမယ်ကြော်ကြကွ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 ယ်ငါချောက်ခွန်ဝဲရေတွေကြည်လို့ငါချောက်ခွန်ဝဲရေတွေကြည်လို့ရှစ်ဆုံးမြေကြီးလှုပ်လိမ့်မယ်ရှစ်ဆုံးမြေကြီးလှုပ်လိမ့်မယ်ကိုဝဲမြေခါတွတ်တွတ်ရဲ့လို့အကျဉ်းစားကြီးလှုပ်လိမ့်မယ်အကျဉ်းစားကြီးလှုပ်လိမ့်မယ်ဒုံကိုစင်ဆောင်ငါကိုထိတ်လို့ဒုံကိုစင်ဆောင်ငါကိုထိတ်လို့ကစိန်ကြီးကိုကြော်ကြမယ်ကစိန်ကြီးကိုကြော်ကြမယ်ကြော်ကြကွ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 ယ်အဲ့ဒီအတိတ်သမိတ်တပေါင်းစာသားတွေကဘယ်လုံးကပေါ်ခဲ့တာလဲဆိုတော့လွန်ခဲ့သောနှစ်ပေါင်း1300-1280ခုနှစ်ကပေါ်ခဲ့တဲ့အတိတ်နမိတ်တာပေါင်းစာသားတွေလွန်ခဲ့တဲ့နှစ်ပေါင်း1280ခုနှစ်ခုလုံး1280ခုအခု1380ခုဆိုတော့တက်တန်းဘယ်လောက်ရောက်သွားတရားတက်တန်းဘယ်လောက်မှာအဲ့ဒီတတတရားမတိုင်ခင်ကပေါ်ခဲ့တဲ့အတိတ်နမိတ်တပေါင်းတွေကအခုမှန်လားမမှန်လားမှန်ပါဘူး2015 2016 2019တနိုင်ငံလုံးပါလို့ရေကြီးရပါစကူတွေစလင်းတွေပွင့်ပြူတွေမုံချောင်းတွေမော်လမြိုင်တွေကြုံတိုးတွေဖအံတွေမွန်ပြည်နယ်တွေကရင်ပြည်နယ်ကယားပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းရန်ကုန်တိုင်းတနိုင်ငံလုံးတတိုင်းပြည်လုံးပါဖြစ်တော့ကြည့်ကြည့်ပါဗျာမကြည့်ခဲ့ဘူးလားကြည့်ခဲ့လားကြည့်ပါဗျာမတွေ့ခဲ့ဘူးလားတွေ့ခဲ့လားကြည့်ပါဗျာအဲ့တော့ပရိသတ်အဲ့ဒါဘာလို့တော့ကတ်တီဆိုင်ပါဗျာငါးချောင်းခွန်ဝဲရေတွေကြည့်လို့ရှစ်ဆုံးရေကြည့်လုံးနေမယ်2018 2000ဘယ်လောက်တော့2018အဲ့တော့လွန်ခဲ့တဲ့2018ကရောတနိုင်ငံလုံးအတိုင်းအတာနဲ့ဟိုနာကငရင်လုံးဒီနာကငရင်လုံးမလုံဘူးလားလုံလားပါပါလေးတွေအလိုလေးလောက်တာလေတော့ငါးချောင်းခွန်ဝဲရေတွေကြည့်လို့ရစ်ဆုံးမြေကြီးလုံးမ
လုံးလိမ့်မယ်ကိုဝယ်မြေခါသွားသွားရဲ့လို့အကျန်းစားကြီးလုံးလိမ့်မယ်နှစ်ထောင်ဆက်ဘူးတို့ကြီးဘယ်လောက်တော့ဟုတ်ဘယ်လောက်ရောက်တာလဲ เจเจเจเลเจเจเลพี่ดิบ่มาลูเลยอะหมายเว้ยตีไหลล่ะตีได้ครับเอ้มัตตาทะตีได้หลูอ่ะอกุโตจี้โลเด้ไอ้ห่าครับยอดจีบ้าเด้โตอกุโตจี้ได้หลูอ่ะไอ้เงยหลุดตาดิตีได้เด้เยจี้ตาดิตีได้กุโตกันอากองเนี่ยพระยาศิกรเมียจี้ชื่อมาแลจาตั้วเด้โลบ่ရှိกูเตตั้วเด้โลบ่ရှိกูตู่โอเยโลพระยาศิกรเมียจี้ မတွေ့ရဘူးသူနာရယ်လို့မတွေ့ရဘူးတဲ့ကံကောင်းတဲ့ပုဂ္ဂိုလ်တွေကအနှိဋ္ဌာယုံကိုမမြင်ရဘူးတဲ့အခုကံကောင်းတဲ့ပုဂ္ဂိုလ်ကကံဆိုးတဲ့ပုဂ္ဂိုလ်ကလမ်းမပေါ်ဆိုင်ကနေစီညိတာနဲ့ဟာဘယ်ကောင်တော့ကွာသိလမ်းမသိဘူးသွားကြည့်အောင်မလုံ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 ဆိုပါလို့တော့ရှေဆုံးကမရဘူးလားရောက်လားမရဘူးဘုန်းကယုံယုံယုံဆိုလဲပမာလူမျိုးပါလို့တော့ဝါကြည့်နေတာပဲဒီနာယုံယုံယုံဆိုလဲမရဘ
အခု2019မှာအကျန်းသားကြီးလုပ်မယ်ဆိုတော့ Facebook ကပြောတယ်ကြမ်းချက်ကတော်တော့ဇာပြောတော့ဟုတ်တယ်ကလေးပဲမတိချောင်ဆောင်းနေမယ်မရှိဘူးသူကနိုင်တော့ရှိတယ်တဲ့အဲ့တော့စဉ်းစားကြည့်ဒုဗေဒတ်ဒီအဲ့ဒီဇကလုံးဟာကြမ်းချက်က7 8 9ဆိုတာဘယ်နေရာသုံးတော့ဆိုတော့နေရင်လောက်တဲ့နေရာတွေမှာသုံးတယ်ဟိုလုံးကနေ2016လောက်သုံးကရွှေဘုံနဲ့ကြောင်မြောင်းကြောင်မြောင်းနဲ့စင်ကူးယရဏသင်္ခတဒါကြာဘူးလေးတယ်နော်မှန်ပါဗျာအဲ့ဒီယရဏသင်္ခတရားကြီးတဲ့ပြီးလေပြီးရောတချမ်းရှိသေးတယ်တပိတ်ချင်းနေရင်ခွန်တက်တမရှစ်လှုပ်လိုက်တဲ့နေရင်ပြိတ္တိအဲ့ဒီမြစ်ထဲယရဏသင်္ခတရားကြီးရေတောင်ဆင်းသွားတယ်ဘာလို့တာတော့ရေတောင်ဆင်းပါဗျာရေတောင်ဆင်းတယ်ဆိုတာဘာပြောอ่ะရေတောင်ဆင်းပါဗျာအဲ့ဒါလည်းတို့သိတာပဲနော်နေနေလေးလှုပ်တာလားခက်လက်လက်လှုပ်တာလားခက်ကြမ်းကြမ်းလှုပ်တာလားခက်ကြမ်းမကြမ်းသေးဘူးမကြမ်းသေးဘူးခွန်တက်တမရှိဆိုအလက်ပိုင်းလေးလှုပ်တဲ့ငရင်တောင်မှဒကားပြုတ်ကြတယ်ဆိုရင်အခုကိုတက်တမဆိုတာကပြိသိပလင်မွာဘုန်းကြီးထိုင်နေနဲ့ဂျွန်းပစ်ပြီမင်းလာရာအဲ့တော့ဒုဗိသက်တွေဟိုတလုံးကလှုပ်လိုက်တဲ့ငရင်ဟာရှင်နာဘယ်လိုလှုပ်တာလဲဒါနဲ့အဲ့ဒီနေရာတုဒ္ဒဆရာတန်တိတရားကျမ်းကိုတုဒ္ဒဆရာတန်တိကျမ်းကိုဘုံဘောကကြည့်လိုက်တယ်။ငရင်ရဲ့နမိတ်အရှိကနေအနောက်ကိုလှုပ်လို့ရှိရင်တဲ့ရှဲတဲ့ပိုးကဖိမာတဲ့အနောက်ကလှုပ်လိုက်လို့ရှိရင်ရခိုင်ကဖိမာအရှိနဲ့အနောက်လှုပ်လို့ရှိရင်တော့တဲ့ဆလာမလေးကွန်ဝါလေးကွန်ဆလာဝတ်ကတော့လာလာအလောလာမုဟမ္မဒ်ရာဆူလလာအဲ့ဘာပြောရတော့ဒီကလာလို့ပြောတာလေကလာတဲ့အရင်အခင်ဖြစ်နိုင်တယ်တဲ့ယဉ်ပညာရှိလူပညာရှိဆိုလိုချင်တာကလွတ်တော်အမတ်တို့ပြုတ်ကင်းရှိတယ်ပေါ့လေဘုန်းကြီးဆိုလည်းနာမည်ပြက်ကင်းရှိတယ်ပေါ့လေမင်းတို့ထေပုံနာတဲ့ကျွဲပြက်ကင်းရှိတယ်တဲ့စနေလေးလှုပ်တဲ့ငရင်မှန်ရလားဗျာကောင်းတာလားမကောင်းတာလားငါကြောက်ခေါ်ဝဲရေတွေကြည့်လို့ရစ်ဆုံးမြေကြီးလုံးလိမ့်နေကိုဝဲမြေခါသွတ်သွဲရလို့အကျန်းသာကြီးလုံးလိမ့်နေကဲတော်တင်းလာစနေ့ရက်ကလှုပ်ပြီးတော့အဲစနေတနင်္ဂနွေတနင်္လာနေ့ညနေ၄နာရီလှုပ်တဲ့ငရင်တည်သေးလားအဲတည်တော့ဘယ်မှာလှုပ်ခင်ဦးရေဥပတ်မှာဘဟုပြုတ်ပြီးတော့လှုပ်တာပါပါလေးအဲ့ဒီငရင်တေးတေးလေးတွေဇက်တိုက်ဇက်တိုက်လာပြီးဟေ့ဆိုရင်ဘာတွေလာနိုင်တော့ငရင်အကြီးသားကြီးတွေလာနိုင်တယ်တဲ့ဖြစ်နိုင်လားမဖြစ်နိုင်လားဗျာမိုးလီဝဒဒေါက်တာပညာရှင်မိုးလီဝဒပညာရှင်ဒေါက်တာထွန်းလွင်မပြောထားဘူးလားဟိုးဘုံဘုံတို့ဇကိုင်းရဲ့ရောက်ဘက်မှာကောင်းမှုတော်တကြောအဲ့ဒီကနေအထက်တကြောပေါ့ဒုဗေဒတ်တွေဘုံဘုံတို့ရွာတွေရှိမမနုရော်ရဲတော့ကြည့်တော့မြေတွေပြတ်တာတဲ့မြေတွေစပေါက်ပင်လေရပဲမှာတော့ဟိုရန်ကုန်ရဲ့အောက်
ပင်လေးရဘယ်မှာရှိတာအဲ့ဒီပင်လေးရဲ့စားကဘယ်မှာလာပေါက်သခိုင်းဘက်မှာလာပေါက်ဒါနဲ့ဘုံဘုံကမေးကြည့်တယ်ရွာရောက်တော့ဟဲ့ဒီမြေတွေမြမအော်ပါဓာတ်မြေဩဇာတွေကနေပြီးတော့ပြုပြင်လို့မရဘူးလားဆယ်မြောင်းသမားတွေရာသမားတွေမြေသမားတွေမြေတိုင်းဦးစီးတွေလုံးလို့မရဘူးလားဆိုတော့မေးကြည့်တော့ပညာရှင်တွေကဗာပြောရှင်ဗျာတဲ့2009လောက်ကဖြစ်ခဲ့တဲ့ဆူနာမီအဲဒီဆူနာမီရိုက်ခဲ့တဲ့အင်ဒိုနီးရှားကဆူနာမီဟာမြေကြီးနားထီရောက်နေတယ်။ဘယ်ထိရောက်တာတော့ပင်လယ်ပါ။ဒါဆိုရင်ပင်လယ်ရဲ့အောက်အီယာဝတီရဲ့အောက်မှာပါရှိတော့လိုင်ကောင်းရှိတယ်တဲ့။ဒုက္ခကြီးတွေကြားဘူးလား။ဒေါက်တာဒုံးလည်းပညာရှင်ပြောတော်တာနော်။ဒါကြောင့်သကိုင်းပြည့်ရွှေကျော်သကိုင်းပြည့်ရွှေကျော်ဆိုတာအခြားပြောတာမဟုတ်ဘူး။အဲ့ဒီငရင်ကျော်ဟာမြေကြီးနားနဲ့ပို့အောင်ရန်ကုန်တစ်ဖက်အားလုံးဆူမတ်တရာကျောင်းဆူနာမီရှိတဲ့အင်ဒိုနီးရှားပြည်မရှိနိုင်ဘူးလားရှိနိုင်လားရှိပါဗျာကောင်းစရာမကောင်းဘူးလားကောင်းလားကောင်းပါဗျာဒီဒီလေးတွေလာပြီးရင်ကြီးကြီးကြီးတွေလာတတ်တယ်ဒတိထာတာပြောပါဟောတွားတာလာတာနေတာထိုင်တာစားတာတောက်တာဝါတာမြို့တာပြင်တာစင်တာအဝတ်တာကောင်းပြီးတာကစားဒတိထာတာပြောပါဒါဆိုရင်အဲ့ဒီလိုဆူနာမီတွေဖြစ်ရင်ငရေတွေလှုပ်ရင်ရေတွေကြီးရင်ကြီးနော်တနိုင်ငံလုံးရေပေးမတင်မူလားတင်ပါဗျာဘီပေးမတင်မူလားတင်ပါဗျာပါဘေးဘီပေးဘလို့မီးပေးတော့မိသားကဘေးအဲ့ဒါလည်းဘီပေးပဲလေပါဗျာဟုတ်လားဟုတ်လားဘုမေတီတကူဆရာတော်ဘုရားကြီးရဲ့ရေဆက်သိန်း၄ရာတဲ့ဆေးရုံက3600ရာတဲ့ပေါင်းသိန်း1000ပါဗျာဘုန်းကြီးတွေလဲရှိလားရှိပါဗျာရရှိလားရှိပါဗျာကုမ္ပဏီရှိလားရှိပါဗျာဓမြတ်တယုံရှိတာပဲရှိပါဗျာအဲ့မေတော်ကြီးဟုတ်ဘူးလားဟုတ်လားမှန်ပါဗျာအခုဘုံဘုံကြီးတွေရဲ့အကြောင်းဘုံဘုံကြီးတွေရဲ့ရိတ်တာဘုံဘုံကြီးတွေရဲ့ဆွေးုံနေမှာမိတာကတွေဒုက္ခရောက်မနေဘူးလားဤမလားရောက်နေပါဗျာဘာပေးတယ်တော့မိတဲ့ရေမိမင်းငါပေးတယ်မင်းပေးတယ်မတင်ဘူးလားတင်နေပါဗျာကန်နေထိုက်လို့ကတိစားပြောကြည့်ပါလေကံ၅ပါးရှိတယ်ကံဘယ်နှပါး၅ပါးပါအလုံးလိုက်ဆိုမယ်မာတုကာတကံမာတုကာတကံအမိတတကံအမိတတကံပိတုကာတကံပိတုကာတကံအဘတတကံအဘတတကံအရဟတကာတကံအရဟတကံယဟနာတတကံယဟနာတကံလောဟိတုပ်ပါတကံလောဟိတုပ်ပါဖယသွေးစိန်တရားပြုတကံဖယသွေးစိန်တရားတန်ခဗေဒကကံတဘာနဲ့တဘာဘာတဲ့အောင်ခုံတိုက်တဲ့ကံခုံတိုက်တဲ့ကံကျေကျေလေးမင်းဟိုနောက်ကပေးတဲ့ဒီအမေတက်ဘူးလားတက်ပါဘူးအမေတက်ဘူးလားတက်ပါဘူးယန္တာတက်ဘူးလားတက်ပါဘူးဘုရားသွေးစိမ့်ပြောင်းပြီးဘူးလားတက်ပါဘူးတောင်ချောင်းကိုတော့မြောက်ချောင်းကိုတော့မတက်အောင်လုပ်ဘူးလားတက်ပါဘူးဘုရားယုံဘူးနော်တန်ခါအချင်းချင်းတဘာနဲ့တဘာနဲ့မတက်အောင်လုပ်ရင်ပြိတ္တိရေအဲ့ဒါဘာကံတော့တန်ကဗေဒကကံဒါကြောင့်သကပုံရှိတယ်ဂဒုံဂရိုက်ဘာလဲတော့ဂဒုံဂဒုံညင်တိုက်လို့ဂဒုံဂရကောင်းကြောင်းနဲ့မြောက်ကြောင်းဘုံကြီးမတဲ့အောင်ရွာကတိုက်ဟုတ်တယ်မလားအရှိကြောင်းနဲ့အနောက်ကြောင်းမတဲ့အောင်ရွာကတိုက်အခုဘာကတိုက်ဆိုတော့မီဒီယာကတိုက်တယ်လေဘာကတိုက်တာတော့မီဒီယာမာဗန်တာနဲ့မဟာတာတဲ့ဘုံကြီးချင်းချင်းတွေတဲ့နိုင်ငံကောင်းဆောင်ဘာသာရေးကောင်းဆောင်ဘုန်းကြီးတွေမှမတက်ရင်အုပ်ချုပ်ရေးမှုတွေစိန်ကောင်းတွေမတက်တာဆမ်းပါဘူးဗျ။မှန်ပါဗျာ။ဟုတ်တယ်မလား။မှန်ပါဗျာ။တို့ရွာတွေစိန်ကောင်းတွေတက်လား။မတက်ပါဘူး။အုပ်ချုပ်ရေးမှုတွေတက်လား။မတက်ပါဘူး။ဘုန်းကြီးတွေမှမတက်တာအဲ့ဒီရက်ွက်အုပ်ချုပ်ရေးမှုတွေမတက်တာကမဆမ်းဘူး။မှန်ရဲ့လားဗျ။မှန်ပါဗျာ။အခုမြန်မာပြည်မှာကံတိုက်တယ်ဆိုတာအခြားအခြားကံပြောတာမဟုတ်ဘူး။တန်ခါဘေဒကကံ။တည်ခုဆရာတော်ဖရာကြီးအဆက်မခံရဘူးလား။ပါကျူဇာတော်ဘုရားကြီးအစဲမခံရဘူးလိုင်းပေါ်မှာဘုန်းကြီးတွေပုံရိပ်ဟာကောင်းတဲ့ပုံရိပ်များတာလားမကောင်းတဲ့ပုံရိပ်များတာလားကောင်းတဲ့ပုံရိပ်များဘုန်းမဲ့ပြိတ္တရေဖေးသေးလို့အလှလေးနဲ့အလှလေးနဲ့အလှလေးပြုတ်ရင် FB ကဘာလို့တော့ Facebook ကဘာလို့တော့ပိတ်တယ်ရောအောက်ကလေးဝင်ပြီးတော့ဘာလို့ထားလဲဆဲထားကြတာဘုန်းကြီးတွေမဆဲဘူးလားဆဲဆဲပါဘူးအကံတို့တန်ခါဘေဒကကံတို့တသားလေးတွေမှတ်တာဘုန်းကြီးဆဲကောင်းလားဆဲကောင်းပါဗျာအမေဖေဆဲကောင်းလားဆရာဆဲကောင်းဆဲကောင်းပါဗျာအခုအမတွေဆဲကောင်းဆဲကောင်းပါဗျာဦးကြီးဦးလေးဘာကြီးဘာတွေဆဲကောင်းဆဲကောင်းပါဗျာအခုအမတွေဆဲကောင်းဆဲကောင်းပါဗျာဆဲရင်အပြစ်ကြီးတယ်အ
အပြစ်ကဘလို့အပြစ်တုံးဆိုလာမဲ့2019ငရင်ထဲမှာပါသွားနိုင်တယ်တဲ့အသေးဆိုးနဲ့သေးနိုင်တယ်ဘာနဲ့သေးနိုင်တာလဲသေလို့ရပါဗျာအားဆိုတာသားလေးတို့ကြီးဗျာဘုရားကျေကျေလေးတို့သားသားလေးတို့ကြီးဗျာမိမိလေးတို့ကဘယ်ပြောက်ဘူးလို့မသိရှိသေးလားမင်းနော်အေးရှိတယ်ကြီးတယ်မိမိလေးတို့ကြီးဗျာမင်းတို့တာဟဲ့မိမိလေးတို့ကြီးဗျာအသေးဆိုးနဲ့သေခြင်းလားဟဲ့မသေးသေးရင်ဦးကြီးဦးလေးဘာကြီးဘာတို့အကြီးကြီးအကြီးလေးအခုအမတွေကိုမစော်ကားရဘူးဘာမလို့ရဘူးတော့မစော်ကားရဘူး။ဒါဆိုရင်အခုမြန်မာပြည်ကြီးကစော်ကားတာနဲ့မစော်ကားတာစော်ကားတာများနေတယ်ဒတိထာတာသိရပါဘူး။စေတယ်မစေတယ်လားစေပါဗျာ။စေမယ်လို့စိတ်ထဲအာယုလေးပြုလိုက်ရင်ဘုံဘုံဟောတဲ့တရားကဒတိထာတာသိရပါဘူး။ရံပြမဲ့ကြရင်ဒတိထာတာသိရပါဘူး။ဟုတ်တယ်နော်ခိုးမဲ့ကြရင်တတိသာသာမေသာသာတတ်မဲ့ကြရင်တတိသာသာမေသာသာလိမ်ပြောမဲ့ကြရင်တတိသာသာမေသာသာသူများစော်ကားမဲ့ဆိုရင်တတိသာသာမေသာသာဘလို့နေရမှာတတိသာနေဘယ်ထက်မပါအောင်လို့နေရင်လည်းမပါအောင်လို့ငါကြောက်ခွဲရေတွေကြည့်လို့ရစ်ဆုံးမြေကြီးလုံးလိမ့်မယ်ကိုယ်ဝယ်မြေခါသွတ်သွဲရန်လို့အကျန်းစာကြီးလုံးလိမ့်မယ်သုံးကိုအစင်ဆောင်ငါကိုထိန်လို့သုံးကိုဆောင်ငါကိုထိန်ဟာလေသုံးကိုဆောင်ငါကိုထိန်မင်းလားမင်းလားရရတောင်ကျွန်းဩဘာနမိတ်ထွန်းဘုံဘုံတို့ငယ်ငယ်တုန်းကမြမပြည်ကြီးမှလေနမိတ်တွေသိကောင်းတာဘလို့ကောင်းလို့ဆိုတော့ကြည့်ဟိုမှာနေနေဝိရှေတို့ဗါလေစီဝိုးရေချိုးဆေးရုံမီလုံးဆေးရုံမီလုံးဇဘာရွှေဝါတောင်လို့ပေါ့ဟောဒီစင်ไก่ကြောက်စင်နေပါလေအိမ်တိုင်းအိမ်တိုင်းကဘာတွေဗါလေကြည်တွေနဲ့ပုတ်ကင်နဲ့ဗျာဘုံဘုံတို့စင်ไก่စားရောက်တုန်းကဟောဒီဘက်မှာလေမရှိဘူးလားရှိလားရှိပါဘူးပြုံးစုထဲမှာကြည်တွေပုတ်တွေဟောဒီအုံမိန်ထဲမှာဒီနောက်မှာဆန်ဆန်ကြီးအကြီးအခုရှိသေးလားရှိပါဘူးကဲအဲ့ဒီဆန်ဆန်ကြီးတွေပုတ်တွေဗါလေနဲ့နော်စီကိုရေချိုးစေယုံမီလုံးအောင်ပါစေကြည်ဝါရင်နဲ့စီဝါရင်နဲ့သဘိသာရေလဲအောင်ပါစေတို့တော်မှာလူတမ်းမဲ့သူတွေအောင်ပါစေမင်္ဂလာရဲ့မြန်လက်ထမဲ့သူတွေအောင်ပါစေအဲ့ငါကွာချီထထိုးရုံရှိတာဟင်ဒါမျိုးကြရရတယ်သိလားဒါမျိုးများဟောလို့တော့တညာလုံးဟောအောင်ပါစေဆိုတဲ့အတန်ကြီးဟာမြမပြည်မှာလူဝတ်မှုပြီးမနေဘူးလားနေလားနေပါဗျာထွက်လာတဲ့တဲ့38ဗျာမင်္ဂလာအရင်ထားခဲ့သည်တကယ်မမေ့ရပါနဲ့အဒီကောင်းတာနော်ရှင်းလုံးကအောင်ရင်ရှိပါတကြတဲ့ခါဇီးဘွားဥစ္စာအဟုတ်မကြအောင်မကျင်းတော်ချမ်းသာလို့ဟောပါပြီနော်ကျမလာတယ်ချမ်းသာလာပြီတချင်းလေးနားထောင်လိုက်တာနဲ့နားကြောကိုစိတ်သွားတာဟုတ်တော့မလားနန္နမောတောပတိအိယာမထကြမထသေးသောသူသည်ပြည်သူဖြစ်သည်ကြားဦးတယ်မလားဆမေဘွယ်ကြီးနေပြီလူငယ်အပေါင်းတို့မကြားဘူးလားကြားဘူးလားထားကြစားကြကြဟိုမဟုတ်တနည်းဟိုတခြင်းလေးရှိသေးတယ်လန့်တော်တော့မြမာလေးရေထပါတော့အဲ့ဒီတခြင်းကမနေ့ပိုင်းမှာအီအီလေးဆိုတဲ့တခြင်းအဲ့လားအဲ့ဒီဆိုတော့ဘာလို့တော့ညီမလေးရေထပါတော့ရောင်ဒီလာလာပေါ့အိုးဆိုတဲ့တခြင်းလားတိုးတိုးဆိုရမယ်တခြင်းတိုးတိုးဆိုရမယ်ပါဗျာအဲ့တော့အဲ့ဒီတခြင်းကကောင်းသေးလားကောင်းပါဗျာအေးလက်ရတောင်ကျုံဩဘာနမိတ်ထုံးဆိုတော့အတိတ်နဲ့နမိတ်နဲ့လာတဲ့နိုင်ငံကြီးလေဇေယုံကြီးတွေစီကြည်စမအုံးလဲလေဟာတော့ပေါ့ရွာကကိုသိနေရှိသေးတာမသိဘူးနော်ဘုံဘုံတို့ဘုံဘုံတို့ကိုရင်တော့ကစင်နဲ့ကားတဲ့ပေါ့ရွာကိုသိနေလေအလူကန်အလူကန်နေဆိုရင်သူကတွန်တေးအတန်နဲ့ဘုံဘုံကလည်းငငယ်ကအောင်သူအတန်မင်းအောင်အတန်အဲတွန်တေးသိနေအတန်အကုန်ရတာကိုဘုံဘုံကငငယ်တော့ကမျိုးဦးကြောင့်နေတာဖြစ်ချင်တာကမင်းသားဖြစ်ချင်တာပါလေမင်းသားဖြစ်နေတာကဘုံကြီးမင်းသားမဖြစ်ရတော့ဓမ္မဂတိကဖြစ်အောင်လို့ဆိုပြီးတော့ဟိုတတ်တော်လို့ဆရာတော့အခုပြောင်းတော်မူသွားပြီနော်တတ်တော်လို့တော့ဗေဒင်မေးတာဘုမဘုရားတပိတော့ဓမ္မဂတိကဖြစ်ခြင်းလို့ဆိုတော့တော့အပေါ်မော့ကြည့်လူကြောင်လေးနေရုပ်ရှိတာကိုအောက်ပြန်ငုံတာတတ်တလုံးမဖြစ်ဘူးတဲ့ဘုမဘုကဘယ်လိုဟောတာတတ်တလုံးမဖြစ်ဘူးဗျာမ
没那么拼，碰你的，碰你的到这么个地方，毕竟都被人断背了，这咋那么拼？这边那边的江边要了，哎，哎，比如看那里的厉害了，没有江嘛多，没得没生乌鸡的鸡的，生乌鸡的个，我表妹都刚杀鸡了嘞。妈的呀，他那个说的，谁他妈的杀的这个？家里干的呀，他哎别的，都地牛养的野狗，都地牛说的养的野狗。我古罗里的书边呢，一句呢，那个朋友要弄的。阿比鲁没拿皮钱，大龙子龙，比如说等下我屋里，喏，比如说等下我屋里多。皮钱拿没拿皮的啦？同意。然后阿丁呢，两边呢皮钱拿里的表皮的几，阿嘞，我估计个得钱嘞，嘿，没说呢，俺说呢，俺说不买的哈。好啦，没说呢，俺说个不买的，说着马路讲。他家的不家家那家的不帮你了现在就你妈的一个人在一块都忙得了好了学门西都他看他高兴要时间的就那边来面没有用呢咋不得呢出发时的他那都忙得了到那么黑的他那么西东啊别别啊苏罗的铺给他最高的门的人他的弟弟忙得了忙得了还在这里阿姑门里家的西拉马西拉没几困难那一桌耶没有哎呀别吗有没有八角楼地水门西都他看他高兴要时间的就那边来他对头对哎那你家我还是困难了差价他赔手的嘛对了那不是他妈多一家那家了按我家境的出马西的到那头门里到那西阿伦路的Hello, hello, let it up, Barwa. Should you buy your Sangale, doubt out here, Kanani Sangalea, Barwa, Honeale, Luke, Dinale, Luke, who sang I did good at Shire Mola? Yanni Vito Dorome, Toma Badi, Jalan Dwayela, Yano Momingani Dwayela, Why the Palambo de Cabazo? Boso, Honaga, who you are so? I am. I want to leave.那你欧美人喽？苏拉马里公的系列有啊嘞？哎，老板都还低嘞，都有啊，都有牛的系列呀。喏，哎，到了哎，老板都多爷了，哎，反正，那多爷了，我肯定也发配了，就是啊。刚来的啊，阿爹，你没，阿哥给听你阿婆呢，喏，上包的呢，阿爹，那你嘛不么的不？我们过大春的，好，啥比大比包？路嘛路在呀，到阿奶奶嘛说嘛，把这的钱啊，啊追阿龙变背背，讲啦么讲啦，么讲不呀？阿在叫啊，对的那没的么上的呢，你妈的个哩哩几千块，土里面就啥没，谁呀都有这个那倒霉，有得了却把没，拿得靠拿得靠，你妈的。都里面就下面没陪着那高面有的人去把面那就搞谁要想法累马的背也披荆棍都里面就下面谁要想法就看那高面有的人去把面被路去没路的路去吗说说看等我的机会又又翁了地地啊，我讲地个里的地路在哪样嘞？门那家门路地他没有人在干嘛去的？我前边阿姨面路是比较累嘛，累累累，就辛苦。我说乌拉苏嘛啦，哎啦，他妈这边乖，阿克比的拉的，阿达咪咪里的，阿弟伢们多乌拉多啦。乖呀！阿嘞，我们就前家伢子，啵啵啵啵，说嘛啦嘛说嘛啦，我说讲不侬。大路的白砖马嘞，估计也尼马里来钱嘞，公民保卫得路他，谁的路都多啊！我啥的也说，我先给把瓜，西米路个半个手，拍下些苦竹，都碰碰，都碰碰，把都对应，得碰碰，得米都对应，得碰碰，都碰碰啊！不能莫太买几个干，为啊我啥路干杯，我保底对，阿军，你弄。
ဘုံဘုံသူဟာတရားရဲ့ရိတ်တာမို့လို့မင်းတို့လာခွင့်ရှိတာကျန်တဲ့တရားဝဲမင်းတို့သွားဘူးလားသွားဘူးပါဦးခင်ဗျဝေးသေးကလေးလေးနေလိုက်တာနဲ့နိဗ္ဗာန်ဆိုဘာလို့ထိတ်ထိတ်ထိတ်ကလေးဘာလို့လို့လဲမောင်းထုတ်လို့တာဟုတ်ဘူးလားဟုတ်လားအဲ့တော့ကလေးတွေကစဉ်းစားတယ်ပေါ့ဩတရားဝဲဆိုတာငါတို့လိုကလေးလေးတွေနဲ့မဆိုင်သေးကောင်းကြီးတွေနဲ့မင်းတို့ပြောတာကမပြောဘူးနော်။ဟာတိုင်ဟိုတိုင်ပြေးတာမင်းတို့ပြောတာ။ဟုတ်ဘူးလားဟုတ်လား။ဒါကြောင့်ဘုံဘုံနှုတ်နေနေကမြတ်တရားဝဲသွားမှဆိုမေးမေးလို့တတတတတရားဝဲလိုက်။ဟဲ့ကဲ။ထိ။မေးတော့ကဒီတရားဝဲသွားတာတော့အပြူလုတ်တာ။အမေတို့တရားဝဲသွားတာဘာလုပ်တာ။မင်းတို့အမေတွေကမင်းတို့တရားဝဲသွားရင်ခေါ်လား။ခေါ်ပါဗျာ။ဒီခေါ်ဘူးတဲ့။တရားရှိတရားဝဲကိုခေါ်ကြတလုံးတီတီနှလုံးတီတီအတိတွေမတိုးဘူးလားတိုးလားမတိုးပါဘူးအတိတွေတိုးလို့လာပါတကယ်ချင်းဓမ္မစကူသွားကြမယ်ဘုံဘုံတွေ့မယ်ဆရာလေးတွေ့မယ်ကုသိုလ်တွေရမယ်လာပါတကယ်ချင်းဓမ္မစကူသွားကြမယ်ဒိတ်ဝေးရမယ်ဘယ်လိုအဆုံးဒီနောက်တပိုက်ကြော်ချတာလေအသင်တိုင်းဆိုမှာပေါ့တို့အခုအုံမင်းညမှာဓမ္မစကူရှိလားဟမ်ကျောင်းကလေးတွေရမပြောနဲ့လူကြီးတွေဓမ္မစကူရှိပြီလားအုံးမင်းကျန်ရှိပါဗျာကဲရှိသေးဘူးကတဲ့စုရောရှိသေးပါဗျာဆင်ကန်ရောရှိသေးပါချောင်းပတ်စံပြရောရှိပါဗျာအဲ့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 ကဲအော်ဇာကောင်းမူလားကောင်းပါလေပြောတော့ကြကိုသားသမီးတွေကြီးပွားစေခြင်းနာတိုးတက်စေခြင်းနာအောင်မြင်စေခြင်းနာဓမ္မကြီးဖေရဓမ္မကြီးကလေးလေးကျောင်းတော်လေးအရှင်ဘုရားအသက်ငယ်သေးတယ်ဖေရမားနေမပြေသေးလို့တဲ့ရိတ်တာကြောင့်ဘုန်းကြီးကျောင်းနေမပို့ဘူးတဲ့ဘယ်နဲ့သိမပြေလို့ကဲဓမ္မကြီးငါးနေပြေးပြီဘုန်းကြီးကျောင်းပို့ရှင်ဘုရားတန်းကျောင်းပို့ရပါလေဗျာကဲရောက်ပါတန်းကျောင်းတန်းကားနေပြီးတော့ဘယ်နဲ့တန်းလဲဆယ်တန်းဆယ်တန်းရောက်သွားတယ်ဆယ်တန်းလေးဖြည့်ပြီးတော့ဓမ္မကြီးဗျာခမရသားတွေတမီးတွေရင်ကျင်းအောင်တိမ်မွေ့အောင်တိုးတက်အောင်ရိတ်တာလေးပါလေပို့ဘုန်းကြီးကျောင်းလေးပါလေပို့အရှင်ဘုရားဆယ်တန်းဖြည့်ပြီးကွန်ပျူတာသင်တန်းစပီကင်သင်တန်းရှိတယ်ဗျာကဲရောက်သွားပြန်နော်ကဲကိုမျိုးသားဒီနေ့စပီကန်တင်တယ်လေပြီးရော3လ4လနေတော့ဘာထွက်ကစက်ထွက်ကစက်ထွက်တော့ပရိသတ်ဘာလုပ်လဲတက်ကတော့တဲ့ဘုန်းကြီးကြောင့်ရောက်ပြီလားမရောက်ပါဘူးဘယ်ရောက်သွားတော့တက်ကတော့တော့တက်ကတော့3နှစ်4နှစ်5နှစ်ပညာသင်ကြလာရောနောက်ကဘာပါလာကျင်းရဘာပါလာတော့ကျင်းရကျင်းရပါတော့အာဝါဝဝိဝါဝလူတွေသုံးတာဗါတဲ့အာဝါဝဘာလို့ပြီးရအာဝါဟဝိဝါဟအာဝဟဝိဝါဟဒေါ်ဒေါ်အာဝဟဝိဝါဟအာဝဟဆိုတာအမိန်ကလေးအိမ်မှာဆောင်းတယ်ဝိဝါဟဆိုတာယောက်ျားလေးအိမ်မှာဆောင်းတာမိန်ကလေးအိမ်ယောက်ျားလေးအိမ်ဆောင်းရင်အာဝဟဝိဝါဟဟိုတယ်တွေခန်းမတွေဘုန်းကြီးကျောင်းတွေရိပ်သာတွေသာသနာတက္ကသိုလ်တွေမှာဆောင်းတာကအာဝဟဝိဝါဟဒါတော့မကြီးပြောကြည့်ရမလားခန်းမတွေမဆောင်းဘူးလားရိပ်သာတွေမဆောင်းဘူးလားဘုန်းကြီးကျောင်းတွေမဆောင်းဘူးလားเอ๊ะယောက်ျားလေးအိမ်ဆောင်ရင်အာဝဟမိန်းကလေးအိမ်ဆောင်ရင်ဝိဝါဟဟုတ်ပြီဟိုတယ်ခန်းမှာဘုန်းကြီးကျောင်းနေဆောင်တာကဒီလားတရင်ကျုပ်ပြီနော်တရင်မကျုပ်ဘူးလားတို့ပြည့်စက်နေနာကျင်သေးလားနာကျင်ရင်မင်္ဂလာဆောင်ကြပင့်ဘုံဘုံဟိုဒီနာကလေရှမ်းရွာကြီးမုံတော့ရဲ့တောင်ဘက်ရောက်ဖက်ကြားဘူးတမလားရှမ်းရွာကြီးအဲ့ဒီမှာ70တဲ့တရင်တော့ဂျင်းမောင်မောင်အမရဗုဒ္ဓဆိုတာဘုံဘုံတပည့်70မှာကုလဲရှိတယ်။ငယ်ငယ်လေးကလေးကဘုံဘုံကိုပြောဘုံဘုံနဲ့သားမင်္ဂလာတောင်ကြအကျိုးဓမ္မတပည့်ဟောပေနော်တဲ့။ကဲစင်ငယ်မှာမင်္ဂလာဆောင်အကျိုးဓမ္မတပည့်ရှိလား?ရှိပါပါဗျာ။ရှိလား?ရှိပါပါဗျာ။ဟောတယ်လားမဟုတ်တယ်?ဟောတယ်ပါဗျာ။မင်္ဂလာဆောင်ကြီးရဲ့အကြောင်းတရိုးသားကျင်းရမယ်ကျင်းဖို့တရိုးသမီးကျင်းရမယ်ကျင်းဖို့နှစ်ယောက်ပေါင်းမိသားစုကျင်းရမယ်ကျင်းဖို့မသိတင်လားသိတင်လားသိတယ်ပါအဲ့တော့ဘုံဘုံအဲ့ဒီရှမ်းပါကြီးမှာမင်္ဂလာဆောင်အကျိုးဓမ္မတပည့်မင်္ဂလာဆောင်အကြောင်းဒီကောင်းစရာမန္တလေးမှာလည်းဟောတယ်မကွေးမှာလည်းဟောတယ်ဒါကြောင့်စင့်ကန်ဥမင်ညာမှာဟောခြင်းသေးတဲ့မင်္ဂလာဆောင်ရင်ဒါပဲမှန်ရလားဗျာမှန်ပါဗျာတရိတ်တို့ကျင်းဖို့တရုတ်သမီးကျင်းဖို့သိဖို့မလိုဘူးလားလို့လားအဲ့တော့ဟိုတယ်တွေခန်းမတွေဘုန်းကြီးကျောင်းတွေဆောင်ရင်ဘာမင်္ဂလာလဲသိဖို့မလိုဘူးလားလို့လားမှန်ပါဗျာဒါကြောင့်မင်္ဂလာဆန္ဒပအကျဉ်းနာခြင်းပါလေတော့တဲ့မှန်ရလားဗျာမှန်ပါဗျာဒါနဲ့တရားပဲရောက်ပါ
อ๋อไออาวาวาวิวาวาตุ่มแม่ทาเลยเนาะอาวาฮาวิวาฮาฮัลโหลโตกะลีดิเมงลาเลส่องโยเปเปลุพุ่นนี่ตวากระโดจีซ้อซ้อลงกะพุ่นนี่จ้องขอลงกะกะลีดิลาลาเมงลาส่องปิ๊ดงะกะกระโดป่วยลิท้านปิญ่นนี่บายเบยตวาพุ่นนี่จ้องตวาโดลิเกเกเกพุ่นนี่อุทุราตวาเตยากะเปียวเดเกเกเกออกาตาเนกระโดเปียวเลเปียวโยယောက်ျားလုပ်တဲ့ပုဂ္ဂိုလ်ကမင်းဩကာသဩကာသဒါနဲ့အမျိုးသမီးကလည်းဩကာသမရတော့တော်ကဥဆောင်ဆိုလေးပေါ့အိမ်တော်ကြာတိဩကာသကမရပါဘူးဗျာရလားမရပါဘူးမှန်ရလားဗျာဒါကြောင့်ဒီလိုပွဲတွေကိုဒုပိသက်တွေခေါ်တဲ့လားမခေါ်တဲ့ခေါ်ပါဗျာငါကတမီးငယ်မိငယ်မိငယ်သူငယ်သူမငယ်တွေမလားချင်းလားချင်းအောင်လုပ်ရမယ်ငါသာဒီနေ့ညတရားဝတ်လိုက်ခဲ့အမေဖုံးပေ3000ပေးမယ်မုံဘို3000ပေးမယ်သားတို့ရေပြောကြလို့သားသားလေးတို့ရေပြောဘုံဘိုး3000ပေးရင်လာမလားမလာဘူးလားလာပါဘူးမိမိလေးတို့ရေပြောကြလို့ကမိမိလေးတို့ရေပြောဘုံဘိုး3000ပေးရင်လာမလားမလာဘူးလားလာပါဘူးကဲအမေတို့အဖေတို့တတိသာထားကြပြီတော့တတိသာသာနေကြပါရှင်းနိုင်ခွဲပြီပြန်စပြီလားစပြီဟမ်နောက်တစ်ယောက်ကတော့ပြပြီနော်တစ်ယောက်ပဲကြံတော့လားဟမ်တယောက်ကတော့ပြသွားပြီပါဇက်ကြီးဖြဲပြီးတော့အိမ်တော့ငါစားခဲ့တယ်ဆံမြုံများပြန်လာမသိဘူးရိုးရိုးလေးတန်ပြရရပါလေတန်းတာကရိုးရိုးမုံနော်ပါဇက်ထဲဘာတွေများရှိလဲမသိဘူးတေးစားကြည့်နေတာအိုးဒုက္ခဒုက္ခတန်းတာတောင်မှလက်ကလေးအုပ်တန်းမှလာဘုံကြီးရှိတန်းရတယ်လို့အေးလေတနေ့ကောဧကန်ထတာဆိုတော့မမပြပြတို့ကသိညင်နေပြီမဟုတ်လားမမဝါဝါတို့ကဝေးနေလို့သိမှမင်းတို့ရှိရမမပြပြကြီးတို့ကလေတန်တန်ပြနေတာဒါခုနကတော့အမာခံပိတ်တပ်ပါဖေးရတယ်လာလျှောက်တာလာလျှောက်တာအခုကျဘာလုပ်ကြအောင်သိလားအဲမမပြပြကြီးပြတန်ပြနေတယ်တတိထာတာသိကြပါလားလျှောက်ခုံးဝဲရေတွေကြည့်လို့ရှစ်ဆုံးကြီးကြီးလုံးလိမ့်နေကိုဝယ်မိခါကွက်ကွက်ရဲ့လို့အကြံကြားကြီးလုံးလိမ့်နေသုံးကိုစင်ဆောင်လာကိုထိလို့သုံးကိုဆောင်အားကိုထိန်၊သုံးကိုဆောင်၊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 အားကိုထိန်၊ဘယ်မှာပါနေတုံးဟုတ်ကြဆိုတော့ဘာထွက်မှာတုံးဟုတ်တယ်လေသူတို့ဓာစင်းစားဓာစိတ်ကူးနေတာသုံးကသုံးကသုံးကနဲ့လုပ်နေမှာသုံးကိုဆောင်၊အားကိုထိန်ဖယားတရားတမဘုဒ္ဓမေတရဏံအင်းညာနတိဓမ္မမေတရဏံအင်းညာနတိတန်ခိုးမေတရဏံအင်းညာနတိဖယားမှာတပါကုခွေရမရှိတရားမှာတပါကုခွေရမရှိတန်ခါမှာတပါကုခွေရမရှိဘုဒ္ဓမေတရဏံအင်းညာနတိဘုဒ္ဓံတရဏံကိစ္ဆာမိဖယားတရားတန်ခါယရဏမြတ်သုံးပါးကိုစိကကုခွေရင်ဘေးရန်အန္တရေကကွယ်ရကုကွယ်တို့ကြည့်ကိုကိုမကိုမကိုကိုကိုမကိုဖယားကိုကိုသားယုံကြည်ရင်ဘေးရန်တွေကွယ်တယ်တရားကိုကိုသားယုံကြည်ရင်ဘေးရန်တွေကွယ်တယ်တန်ခါကိုစိတ်ကယုံကြည်ကိုကိုွယ်ရင်ဘေးရန်တွေကွယ်တယ်ကိုလို့ကွယ်တာမကိုရင်အေးဘုရားနေ့ကဘုံဘုရားကြီးနာသွားသားသားလေးနှစ်ယောက်နဲ့တွေ့ဟဲ့ကောင်ဘာလို့ကကျောင်းသားတယောက်ကကျောင်းသားတယောက်ကခါစွာစွာတယောက်အားလုံးကဘုံကြီးရိတ်မင်းနေကောင်းမှုကခက်ကြီးကြီးကောင်းလေးရလေမင်းမနေကောင်းမှုကဒါနဲ့ခုနကခက်ဆော့ဆော့ကောင်းလေးဟာဘယ်မှာတော့ကွာလေမင်းဘုံကြီးရိတ်ကဒါနဲ့ခက်ဆိုးဆိုးကောင်းလေးကဘာလို့ပြမလဲဘုံကြီးရဲ့ခေါင်းတဲတဲ့နေရာအရေးကြနေတဲ့နေရာကိုဖတ်နှောင်းနဲ့ပေါက်ပြီးဒီမှာကွာဒီမှာဘုံကြီးဘာနေရာကြီးတော့ခေါင်းတဲတဲ့နေရာတော့ဘာနဲ့ပေါက်ဘုံဘုံတို့ငယ်ငယ်တို့ကဘုံကြီးမြင်လို့ရှိရင်ဝါတရိုက်မကဘူးဝါစရိုက်လောက်ကရှောင်းတာဘုံကြီးဆိုကြောက်တာတို့ကတိတဲ့ကမာကြီးတွေငယ်ငယ်ကမကြောက်ဘူးလားကြောက်လားအခုဒါဤဖယံဖယံမဖယံငါတိုက်မယ်ရမရလားဟမ်စုံငန်တန်းကြီးဒီလောက်သွားနေနောက်ကတော့တီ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 ဘာလို့လဲတော့ဘုံကြီးတွေလက်ထက်ရသဘွေတင်နေအတန်းကြီးသွားနေတာတိပါလေးကနေဘာတောင်းတာလဲစင်းသားသာကြီးဒါမန္တလေးနော်တို့မော်လမြိုင်တို့မုဒုံတို့ရောကျွန်တော်ဟာလေထိုနီ၎င်းထိုနီ၎င်းအကုန်လုံးတနိုင်ငံလုံးဘာဖြစ်လဲထိုနီ၎င်းဘာသာရဲ့ပုံရိပ်ဟာကြအဲ့တော့
ဘာတော်လို့ဆိုတော့ဖယားတရားတန်ကဇေရဏမြတ်၃ပါးကိုမစည်းကဲမကူးကွယ်ကြလို့ကံနေထိုင်လို့တက်တယ်ဆိုင်ပါဘာလို့မြတ်ကံနေထိုင်လို့ကဲဘယ်နှပါ၃ပါးဘာတွေပါလဲဘာလို့လို့ဒုဗိခန္ဓရာကဲတထန္ဓရာကဲယောဂန္ဓရာကဲဒုဗိခန္ဓရာကဲငတ်ဖို့ခေါင်းပါတယ်ဘေးတချို့တချို့နေရာတွေစားစရာတောက်စရာဘုဒ္ဓတော်အောင်ပိုင်မွန်ပြည်နယ်လို့မုလုံလို့ဘာလို့ညာလို့ရေကြီးတော့ကသူတို့ကုန်းမြေရှိလားသမင်းချက်စားဖို့ရှိပါဘူးဗျာအဲ့တော့ပြည်သူတွေကရေနစ်တဲ့လူတွေကဘာအော်တော့သမင်းတို့ပဲဝေပါစမ်းစီမဝေပါနဲ့တဲ့အဲ့ဒီတော့ကရေကြီးတော့ကဘာကက်ဆိုင်ဒုဘိခန္ဓရကက်ဟောအခုတို့မန္တလေးအလဲပိုင်းမှာအထက်ပိုင်းမှာအောက်ပိုင်းမှာယောဂန္တရကက်ဘာကက်တယ်လို့ယောဂန္တရပါဗျာစင်တုံကွေးတယ်မြောက်တုတ်ကိုယ်ဟမ်ဘာတုတ်ကိုယ်အမြအော်ဖဲဘာတုတ်ကိုယ်မရှိပါဘူးအဲ့တော့တုတ်ကိုယ်ပေါင်းများစွာဘုံဘုံကကြာဘာလို့ရတော့ဆိုတော့မြောက်တုတ်ကိုယ်တဲ့ဘုံဘုံတလကျော်ဖြားတာဆက်နေရစွန်ငတ်တာလေအခုဘော်တယ်ဘုံဘုံဖြစ်သွားတယ်အခုမှကိုယ်ရင်ပိန်ပိန်ဖြစ်သွားတာဟုတ်တယ်လို့ပုံကုန်ကြီးကိုလေဖောင်းလို့ရောင်းနေအတိုင်းဝတာဝတာတိတ်မရှိပါဘူးဝိတ်ချင်းကြီးတဲ့190အခုဘုံဘုံကြောင်းမှာဝိတ်ချိန်ခဲ့တယ်ဒီလာတော့145တော်တော်ကျသွားတာဟန်ကျတာမော်တယ်ဖြစ်သွားအဲ့ဒီဝိတ်ပိန်အောင်လို့ဗိုက်ကြီးပိန်အောင်လို့မန်းလေးတောင်နေသွားတက်တာအဲ့ဒီဝိတ်မကြဘူးအခုမြောက်တုတ်ကွေးနဲ့တွေ့လိုက်တော့ဘာဖြစ်တာဝိတ်ကြီးကြောင်းလာဟုတ်လားဒါကတော့ယောဂန္တရကဲမတို့တက်တဲ့တဲ့ကိုတို့ဒကာကြီးတွေစင်တုတ်ကွေးကြားဘူးလားကြားပါဗျာမြောက်တုတ်ကွေးကြားဘူးလားကြားပါအဲ့တော့မမြင်ဘူးတာမြင်ရမကြဘူးတာကြားရကတ်တီဆိုင်တာကံနေထိုင်လို့ဘာထိုင်လို့တော့မြ။နောက်ဘာကတ်တော့ဒုဘိခတ်အယောဂန္တရကတတ်ထန္တရကံဘာကတ်တော့တတ်ထန္တရ။ဒီတတ်ထန္တရကဟိုတနေ့ကနောင်ချိုမင်းတို့တိန်ကြီးလာရှုတီဖို့မူဆယ်နန်းခန့်ဘာပြော။တိုက်ပွဲတွေအာတာလီတို့ရေ။အာတာလီတို့ရေ။စကားမရတဲ့ကလေးဟာလိမ်မာတဲ့ကလေးလားမလိမ်မာတဲ့ကလေးလားမိုင်ရိုင်းတဲ့ကလေးလားမမိုင်ရိုင်းတဲ့ကလေးလားမိုင်ရိုင်းတဲ့ကလေးပါဗျာဖိတ်ဆိုတဲ့ဒီကခုနစကားမရနေတာလေအဲ့ဒီစကားမရနေရင်တဲ့ဆရာဝန်လည်းမဖြစ်ဘူးတဲ့အင်ဂျင်နီယာလည်းမဖြစ်ဘူးတဲ့ဘာလို့မှဆိုဒံဝယ်လေကြီးဝယ်မယ်ပလတ်စတစ်ကောက်မယ်လမ်းဘေးမှာသိပောက်မယ်ဓာတ်တိုင်သိပတ်မယ်ဟုတ်တယ်နော်ဒါသာလေတို့ရေမိမာတဲ့ကလေးလားမလိမ္မာတဲ့ကလေးလားမိမာတဲ့ကလေးပါဗျာမိုင်ရိုင်းတဲ့ကလေးလားမမိုင်ရိုင်းတဲ့ကလေးလားမမိုင်ရိုင်းတဲ့ကလေးပါဗျာဒါစီတတ်တာလေးကလိမ္မာတဲ့ပုဂ္ဂိုလ်ကစကားပြောတာလားမပြောတာလားမပြောတာပါဗျာဟဲ့ဆိုဟဲ့ဒါပဲအဲ့လိုစကားများနေလို့တရားမေးကြည့်တာနော်တရားပွဲဆိုတာစကားများတဲ့နေရာလားတရားနာထောင်တဲ့နေရာလားတရားနာထောင်တဲ့နေရာပါဗျာအဲ့ဒါလေးကိုတောက်ပိုင်းဘုဒ္ဓတာလေးတွေစိုးစရာကြပြားလေးတွေပုံမြင်လေးတွေနာထောင်မြင်နေလားအတောင်ရင်ပင်ပေါ့ဟုတ်တယ်နော်အဲဆိုလိုချင်တာကဆိုကယောဂံတတ်ထန္တရာကဲတနိုင်ငံလုံးတနိုင်ငံလုံးအခုဒီလူစီကဟိုတလောကချင်းညာတော့25 26 29တဲ့တတိထားတဲ့ရန်ကုန်မန္တလေးနေပြီးတော့ဘာလို့တော့ဆိုတော့မိုင်းခွဲဖို့ရှိတယ်တို့ပြီးတဲ့ short မတွန်းနဲ့မြားရင်နန္ဒမိုင်းနေမိတာအများကြီးမန္လေးထဲမှာအခုကျုံထဲမှာပြိတ္တိဘုံဘုံရဲ့ကြီးကတက်ကြွကြီးစင်းစစ်သားတယောက်ရှိတယ်ဘုံဘုံတူလေးအခုကမ်းပေါင်းတာအဲ့ဒီကောင်မောင်တဲ့ကလေးဘုံဘုံရွှေကြီးနဲ့တရားစကားဟောနေတော့နန်းနဲ့ပြန်ဟောဦးလေးရေးတယ်နန်းနွေနဲ့ဖမ်းတာလူတွေအများကြီး40ကျော်50ဘာလို့တော့မိုင်းထောင်လို့ပဲမာတော့မန္တလေးကြောက်စရာမကောင်းဘူးလားကောင်းလားကောင်းပါပါဗျာဒါကြောင့်သွားတာလာတာနေတာထိုင်တာစားတာတောက်တာဝါတာမြိုတာပြင်တာဆင်တာဒရီထားနေဘုံဘုံတို့ဟိုကရင်ပြည်နယ်မှာတရားဟောကြတော့မြိုင်ကြီးငူပဲအလဲသွားအလေတော်တော့ပြိတ္တိတိုးခေရောက်တော့မြန်ကြီးကိုစစ်သားတွေကဗာပြောအရှင်ဘုရားတို့ကားလမ်းမော်ပဲသွားပါဗျာတဲ့ရှူးရှူးပေါက်ရင်လည်းကားပေါ်ပေါက်ပါဗျာကားလမ်းမော်အောက်စင်းပြိတ္တာနဲ့တွေ့မယ်ဖရာတို့ပြိတ္တာဆိုသိလားမိုင်းနေကားရဲ့ကားလမ်းပဲကတ္တရာလမ်းမော်ကအောက်ကိုမချနဲ့တဲ့ဘာလို့ထောင်ထားလို့မိုင်းရပါဘူးအေးမိုင်းနေဒုပိဒတ်တွေအခုလည်းပဲဟိုမှာဘီဘီစီတွေကမကြင်ညာဘူးလားကြင်ညာလားဘဝတတိဇာတတိလာတတိအိတ်တတိနေတတိတတိရှိဖို့မလိုဘူးလားမလိုပါဘူး။ဘာကစိုက်တာတို့တထန်တရကဲမစိုက်ဘူးလားစိုက်လားမစိုက်ပါဘူး။ဘာဖြစ်လို့သေးပြီညာဖြစ်လို့သေးပြီကာမောင်းလို့သေးပြီယထာတိုင်းလို့ကအများကြီးလဲ
ဟုတ်တယ်နော်ဘုံဘုံတို့ရိတ်တာနာပါလမ်းလေးဖွင့်ထတာမကြသေးဘူးပရိသတ်စဉ်းစားကြည့်နော်ယထာကမောင်းတာကဝင်တိုက်သေရောဒေသင့်လားမသေးသင့်အဲ့ဒါတတိတတိရှိလို့လားတတိမရှိလို့လားတတိရှိပါဘူးခေါ်လဲလို့ပေါင်ကျူတာဆိုတာတတိရှိလို့လားတတိမရှိလို့လားတတိဆိုင်ကလေးလေဆိုင်ကတိုက်တယ်ဆိုတာတတိရှိလို့လားတတိမရှိလို့လားမရှိပါဘူးဗျာအဲတော့စာကြက်လို့စာမူဝဲမအောင်တာတတိရှိလို့လားတတိမရှိလို့လားမရှိပါဘူးဗျာအေးတတိထာတာရေကြပါမယလာမယလာပတ်တော်ရေဘဝထုတ်ရေဘတ်တချာရေဘာကုန်းရေမရေဘယ်နှလုံးအားလုံးပါဗျာအားလုံးမှတ်မိတယ်နော်မှန်ပါဗျာကြယ်ဘာဒီလဲကွာပြော့ကျဲကျဲလေးပတ်တော်ဘဝထုတ်ဘာတချာဘာကုန်းမပတ်တော့အခရာကပြင်းနေရတယ်ပတ်တော့ကဘာလဲပြင်းနေရပတ်တော့ရဲ့နောက်ကဘာရှိတော့ဘဝထုတ်ပတ်တော့ကပြင်းရဘဝထုတ်ကပြင်းနေရရှင်းရပတ်တော့ကပြင်းရဘဝထုတ်ကပြင်းနေဘဝထုတ်ကပြင်းရဘတ်တဲ့ခြိုက်ကဘဝတုဒ္ဓမရှိပြန်ပြောနော်ပတ်တော့ကပြင်းရဘဝထုတ်ကပြင်းနေဘဝထုတ်ကပြင်းရဘတ်တဲ့ခြိုက်ကဘဝတုဒ္ဓမရှိဘဝတုဒ္ဓမရှိရင်ဘာကုန်းကဘာမှမသိဘာကုန်းကဘာအတားလေးလို့ရေမရ။အိုးမိမိလေးလို့ရေမရ။ပတ်တော့ကပြင်း။ဟောတော့ကပြင်း။ဘာတဲ့ဆိုင်ကဘုဒ္ဓတမရှိ။ဘာကုန်းကဘာမှမရှိ။ပြင်းရင်ရှင်းနေပြင်းရင်ဘုဒ္ဓတမရှိ။ဘုဒ္ဓတမရှိရင်ဘာမှမသိ။ဘာမှမသိရင်ဘာကုန်းရဲ့နောက်ကမမွဲရော။မွဲခြင်းသာလားချမ်းသာခြင်းသာလား။ဆန္ဒကျင်ရင်ခါထာလေးပေးခဲ့မယ်ယူမာလာမာပါဗျာအလုံးလိုက်ဆိုအုတ်အုတ်ခုလည်းမပြင်းနဲ့ခုလည်းမပြင်းနဲ့ကြဲကြဲလေးဆိုအုတ်အုတ်ခုလည်းမပြင်းနဲ့ခုလည်းမပြင်းနဲ့နောင်လည်းမပြင်းနဲ့နောင်လည်းမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ဟုတ်ပြီဟာခါထာချမ်းသာတယ်ခါထာမပြင်းတဲ့ခါထာရပြီလားဟုတ်ကြဲဆိုမယ်ကြဲကြဲလေးအုတ်အုတ်ခုလည်းမပြင်းနဲ့နောင်လည်းမပြင်းနဲ့ဘယ်တော့မှအိုလေးကံလို့စာချက်စီစဉ်လေးပြင်းနေလို့ရှိရင်ဗာလိဆုံးမှာဟုတ်ခုလည်းမပြင်းနဲ့နောက်လည်းမပြင်းနဲ့ဘယ်တော့မှမပြင်းစာရေးမလို့ဘောပင်လေးယူလို့ငိုက်သွားရင်လေဟုတ်ခုလည်းမပြင်းနဲ့နောက်လည်းမပြင်းနဲ့ဘယ်တော့မှမပြင်းဟိုတရားနာရင်တရားနဲ့ငိုက်သွားရင်လေဟုတ်ခုလည်းမပြင်းနဲ့အခုတရားနာရင်ရောကထိတ်တယ်ကမာကြီးဒီကိုတိုင်းကဘာလို့ဖြစ်နေပြီကိုတော်ဒီကြောဒီကြောရှေးမှရှေးမပြင်းနိုင်သေးဘူးလားကိုတော်ရဲ့ပြီးတော့မယ်နော်လိမ့်မယ်ကလေးနဲ့ပေါ့တော်ကြဒီကုတော်အဲပြင်ပြီးတော့ညဟောတော့တာဝိဇိတန်းကြီးလေးဟောတော့တာအေး7မိနစ်15မိနစ်나이ဝတ်တနာကြီးအဲ့လောက်ကလေးဘယ်ကျင်နဲ့မလို့ဆိုတော့အခု7နာရီနဲ့42မိနစ်ရှိပြီခဏလေးတိတ်မယ်တင်ရတော့မလားတင်ပါတော့ခင်ဗျာမင်းတို့ဒီနားလေးကလေးပြန်ပါလေငါတို့ကမဝေးထီသွားရမှာလေဟမ်ဘယ်ဘယ်ရောက်ပါလဲအုတ်ဘူလဲမပြင်းနဲ့နောင်လဲမပြင်းနဲ့ဘယ်တော့မှမပြင်းနဲ့ပြင်းရင်ရင်ဘုရားရှင်ဘုဒ္ဓမရှိရင်ဘာမှမသိရင်မပြင်းရင်မပြင်းဘူးမပြင်းရင်ဘုဒ္ဓရှိတယ်ဘုဒ္ဓရှိရင်ဘာမဆိုသိတယ်ဘာမဆိုသိရင်အောင်မြင်တယ်မပြင်းရင်မပြင်းဘူးမပြင်းရင်ဘုဒ္ဓရှိရင်ဘုဒ္ဓရှိရင်ဘာမဆိုသိတယ်ဘာမဆိုသိတော့အောင်မြင်တယ်အောင်မြင်တာလားကြာရှုံးမြင်တာလားအောင်မြင်တာပါဘုရားအောင်မြင်ကြီးရဲ့အစမပြင်းတာကအောင်မြင်ရစားပါလေ။အမေပါပါ။ပြင်းစိတ်ကလေးဝင်လာရင်ဘာလို့ရမှာ?အုတ်။ဟိုလည်းမပြင်းနဲ့။နောက်လည်းမပြင်းနဲ့။လည်းရောမှမပြင်းနဲ့။အသားတို့ကအဲ့လိုအုံလို့ဆိုလိုက်တာနဲ့နောက်ကငိုက်နေတာ။အုတ်။ငိုက်တဲ့လူကလန့်ပြီးတော့ပါလိမ့်မယ်။ဟုတ်ပါဘူး။ဟမ်?ညလုံးနေပြုတ်ကုန်တာ။ဟုတ်တယ်မလား?မှန်ပါဗျာ။အဲ့လိုဆိုလိုချင်တာကဘုရားတရားတန်ကယရဏမြတ်၃ပါးကိုစိတ်ကဲကိုးကွယ်တဲ့ပုဂ္ဂိုလ်တွေကပ်ဘေးမှလွတ်တယ်ယောဂဘေးမှလွတ်တယ်ငတ်မို့ခေါင်းပါခြင်းဘေးကလွတ်တယ်မယလာကသုံးကိုစင်ဆောင်ငါးကိုထိတ်လို့ငါဆိုတာငါးပါးသီလမယ်ပါးသီလလို့ပါဏာတိပါတာအဒိနာအာနာကာမေတုမိစ္ဆာစာရာမုတာဝါရာသူရာမေရယဘယ်နှပါးပါပါဗျာနောက်ဆုံးဟာလေးပြောမယ်နောက်ဆုံးဟာလေးကဘာလို့သူရာအသားလေးတို့ရေသူရာဆိုတာတေးကြီးသူရာဆိုတာတေးကြီးမေရရကတေးရမေရရကတေးရမြန်မာလူပဲပြောမယ်တေးကြီးနဲ့တေးရပြောကြည့်ပါလေတို့တေးကြီးနဲ့တေးရဟုတ်တယ်နော်ဘယ်နှလုံးနော်နှလုံး
သေးရည်နဲ့သေးရည်သေးရည်ဆိုတာတကယ်တော့သေတတ်တဲ့အရည်ပြောကြည့်သေးရည်ဆိုတာတကယ်တော့သေတတ်တဲ့အရည်အဲ့ဒီသေတတ်တဲ့အရည်ကိုသေခြင်းနဲ့လူတွေရက်လို့သေရက်ဘယ်သူတွေရက်တာတော့သေခြင်းနဲ့လူတွေရက်ပါအတားလေးတို့ရက်လာဟဲ့ရက်ပါဗျာဘယ်သူတွေရက်ရက်သမားတွေတာတာတို့အဖေတွေဦးလေးတွေရက်လာရင်အရက်ဘာလို့လဲအရက်အဲ့လူရက်တာလားလဲတဲ့လူရက်တာအားလည်းရက်ပါဗျာအေးကြအဖေကအဲ့ဒီခွက်ကြီးကင်ထားရင်ဟင်းလူအာကြီးဟုတ်တယ်မလားအဲ့ဒီဆိုင်ထဲထိုင်နေတဲ့လူကလူလိမ္မာလားလူအားလားဟင်းဟိုမှာလူအားတွေတာတာလေးတို့အဲ့ထက်ပါမှာလားအားလည်းနားတဲ့လူတွေရက်လို့အရက်ဆိုင်လဲတဲ့လူနဲ့မဆောင်တာတာလေးတို့နဲ့ဆိုင်လာဟိဆိုင်ပါဘူးဗျာလူတွေနဲ့ဆိုင်တာတို့အားတယ်နားတဲ့လူတွေနဲ့ဆိုင်လို့အရက်ဆိုင်တာတာတို့နဲ့ကြီးလိုက်ကုန်ပါမလားကုန်ပါဗျာဆက်လိုက်တော့မလားကုန်ပါဗျာဖေးရိုက်မလားဖေးပါဗျာမလေးဖေးွားသွားကြည့်တွားကြည့်နေလေပြင်းလို့ဆိုပြီးတော့လေဘုံဘုံတို့မန်းလေးပုံဆိုးမှရလားนี่เนี่ยนี่เนี่ย7นาทีต่อไปสุบาดิจิกลากาจิดาเด้กูก็တော့ทุ่งกะกลากาเทินเลยดาต่อไปจะมานุกค้ํามวยเนี่ยโอ้มิญญาชื่อล่ะครับโอ้มิญญามาชื่อล่ะครับชื่อเลยโอ้มิญญาเต็มมาปาหลอกป่าวโอ้มิญญาปะยะตะติปาล่ะครับธรรมะนี่เดี๋ยวจะโอ้โอ้มิญญาปะยะตะติปาล่ะครับเอ้ไอ้นี่มัมมาเปียเปียรู้อแผ่เว้ยชื่อล่ะจันนาริอ่ะตะชากะเอ้เตยเนี่ยไปบาดิดะดีทาดาเนี่ยဟုတ်တာဟောတာဗီဒီယိုဆရာကမျက်စောင်းကြည့်ထိုးလို့ကြည်နေတာဒီကိုယ်တော်အတန်အတွက်မကောင်းရင်သူ့တာဝန်ရုပ်ထွက်မကောင်းရင်သူ့တာဝန်တကယ်တမ်းကတရားခွေတခွေဆိုတာတနားကြီးနဲ့မိနစ်20တနားကြီးခွဲဆိုရင်ရုပ်ထွက်လေးလအတန်လေးကောက်နှစ်နာရီကျော်လို့တော့ကိုယ်တော်တာဝန်မယူဘူးဟုတ်လားဗီဒီယိုဆရာကြီးနော်အေးဗီဒီယိုလည်းရုပ်ထွက်လေးကောက်အောင်ဘူးတော့ရောက်မှာဟဲ့ဘုကိုယ်တော်လေးကဝန်ကျူဖြိုးလို့လို့အားရတော့အမေတူရလာလာမလားဂူဂျုံဖြိုးမဟုတ်ဘူးကွာဂူဂျုံတေဘယ်သူတဲ့တို့ဘယ်သူတဲ့အေးမင်းသားလောက်ကတော့ပြင်းတောင်ပြင်းတောင်ပြင်းသေးတယ်ဟေးပြင်းတောင်ပြင်းသေးတာဒါမျိုးများဟောလို့တညာလုံးဟောလို့ရတယ်ကဲတော်ပြီဘယ်ရောက်သွားတယ်သုံးငိုစင်ဆောင်ငါကိုထိလို့ကက်စိန်ကြီးကိုကြော်ကြမယ်ကြော်ကြပွဲကြော်ကြအဲကြောင့်ကလေးညာကက်စိန်ကြော်ရဲ့ညာဘာလဲလို့အဲ့ကတ်ဒီတိုင်နေတဲ့ကတ်ဒီဆိုင်နေတဲ့လောကကြီးတွေကိုတရားနာရင်ဒါနပြုရင်သီလစောင့်တည်ရင်ဘာဝနာပွားများခြင်းကထိန်ခင်းရင်သာဓုခေါ်ရင်အမြတ်တမ်းပေးဝေခြင်းနဲ့ဘာခေါ်တာကတ်စိမ့်ကိုကြော်ကြတာမှန်ရလားဗျာတရားနေနေပါလေလို့တတိထာတာနေကြပါငါ့ကျောက်ခွဲရေးတွေကြည့်လို့ရှစ်ဆုံးမြေကြီးလုံးနေမယ်ကိုဝယ်မြေခါတွတ်တွဲရင်လို့အကျဉ်းသာကြီးလုံးနေမယ်သုံးငိုစင်ဆောင်ငါကိုထိန်လို့ကစင်းကြီးကိုကြော်ကြခွဲကြော်ကြခွဲကြော်ကြခွဲတဏိညာကစင်းကြော်တဲ့ညမှာဟောပေတဲ့တရားရဲ့အမိကဓတိထာတာမေတ္တာပါဘုရားပိုင်းကလူရာတဏ္ဍပေးတာကဏ္ဍဆွန်ကျက်တာကဒါနစိုးစိုးကစောင့်တည်လိုက်တာကသီလအခုတရားထိုင်မှာကဘာဝနာတရား၅မိနစ်ထိုင်ရအောင်ဘယ်နှမိနစ်၅မိနစ်ပါဘုရားတမိနစ်မှာစက္ကန့်ပေါင်း60ဘောင်းနာက30ပိန်နာက30မဟာစီလိုဝင်လေက30ထွက်လေက30မိုးကုန်လို့ဘလို့ပဲမှတ်မှတ်မဟာစီလိုပဲမှတ်မှတ်မိုးကုန်လို့ပဲမှတ်မှတ်တမနစ်မှရင်ကုသိုလ်ပေါင်း60ငါးမနစ်မှရင်ကုသိုလ်ပေါင်း300အချိန်ကုန်လားဝေကုန်လားလူပြင်းမှန်းလားဘလို့ပြင်းဘူးလားဘလို့ထိုက်ဘူးလားလုံးကြလားအေးဒါကြောင့်ခင်ဗျာကုသိုလ်ပေါင်း300ကို5မိနစ်အထုတ်ပြီးတော့ကုသိုလ်ပေါင်း300ယူကြရအောင်အားလုံးလင်္ကာလေးလိုက်စွာတရားထိုင်ကြရအောင်ဒင်ပလင်ခွေကထိုင်နေပါထိုင်နေပါဘာမှပြောင်းပြောင်းထားဘာမှပြောင်းပြောင်းမျက်စိမိခမ်းမျက်စိမိခမ်းဟောင်းတဲ့ပါဟောင်းတဲ့ပါဝမ်းပါစိတ်ကိုထားဝမ်းပါစိတ်ကိုထားမလုံးအိမ်တည်းရေငြင်းနေငြင်းနေစိတ်ကမလင်ပါစိတ်ကမလင်ပါဟောင်းနာပိန်နာစိတ်ဆိုင်ကမပါယောဂီများမပါယောဂီဟောင်းနာပိန်နာဟောင်းနာပိန်နာစိတ်ဆိုင်ကမပါလူရှင်များမပါလူရှင်များဒီလောကလေးဖြုတ်ဒင်မလင်ခွေတိုင်းလောကတိုင်းပစိတုတ်တိုင်းလောကတိုင်းခါကလေးဆန်းဆန်းရရထကောင်ကလေးတရမမတာဘယ်ဘက်လက်ကလေးဘာညာဘက်လက်ကလေးတင်းလို့လက်ကလေးရှုသွင်းလဲလို့ဝမ်းပါကြီးပေါင်းလာတော့ပေါင်းနေလုံးမ
Legally, send a little one by the pain, pain, the little man, bound the pain, and pain, a little madadi. You can now go to be mad, the other, Kaya, no better, not any better, as a little madam. Don't I get a guy, I get a yada, and I put in a donut, and I put a madam, and I got with another better, not any better. Say, who's in that, you don't get any madam, I said, I know better, not any better, and Kaya will not say, I look at the other one, madam, a million Lisa. Say, you don't got so many and that. And Lisa don't got another luck, and I don't want him and die, and I'm no better, not any better. ကျေးဇူးဆက်သွားပြီလားမာစီဆရာတော်ဘုရားကိုကျေးဇူးဆက်သွားပြီလားကောင်းဓမ္မခွင့်ဆရာတော်ဘုရားကိုကျေးဇူးဆက်သွားပြီလားကောင်းကတိတရားကတရားကမာရီကိုကျေးဇူးဆက်သွားပြီလားကောင်းအမိအဖအဖို့ဘွားဆရာသမားတွေကိုကျေးဇူးဆက်တော့အပြင်လားကောင်းငါမနေခံမြတရားထိုင်ကြရအောင်တတလေးတို့ငင်းငင်းလေးထိုင်မယ်ဘုသူရအောင်တတလေးတို့ငင်းငင်းလေးထိုင်မယ် ကျေးဇူးတော်ရှင်မာဇီဆရာဘုရားအကျေးဇူးဆက်တော်အပြင်၎င်းမဂ္ဂဝိဒ္ဓဆရာဘုရားကိုကျေးဇူးဆက်တော်အပြင်၎င်းကတိတရားကတေကမမြတ်ကိုကျေးဇူးဆက်တော်အပြင်၎င်းအလုံးတရားနာပရိသတ်ဘုရားတို့ကောင်းတို့ရဲ့အမိအဖအဘုဘဆရာသမားတွေကိုကျေးဇူးဆက်တော်အပြင်၎င်းမမနစ်ခမ်းမြရှုမှတ်ပွားမြအထုလုပ်ပြပါပြီဒါကြောင့်ယနေ့ရုပ်လူတဲ့တဲ့ဒါနစောတည်တဲ့သီလရှုမှတ်ပွားမြအထုထားတဲ့ဘာဝနာ He's a child. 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 He's a
Manogam Makamu, the Majazimi, or was he a Makamu, the Mabioso Mia? Ten days, Zanjabu, not Chabi, and the Archibald, they are got the Ditada. That's a day of the day, no? That's a name, Bonya, Wanda, Bonya, Wanda, Aba Bonya, Garaze, Bagane, Do, Maui, Daya Bonya, Wanda, Wazira, Bonza, Gazazi, and Bogoro, Madale, Bonya, Wanda, Bongaji, Madame, Mudabe, and Gorom, Yaji, Dadan, Dadan, Adam, Yajigo. Bagani don't Jim Yajana, Lavino Yanai Babi. Aba Bonya, Bogani Bada Bogoroti. Dada Nada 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 เจตเตกรุณาเจตเมตตาอัพเพอมสมะตวยเมญญะธรรมลังกะเปตติบาดุบาดุบาดุอะกระทิงติกากระทิงมาเลยเนาะไปซีซั่นวาแล้วล่ะแล้วซีซั่นลูกไก่อ๋อซีซั่นวาแล้วล่ะเนาะ เดี๋ยวนี้เนี่ยเสวยเตจิโหจาทรงมาไปบาตอจิรุโยชินธรรมมันได้เสียรอชินตุญญะพะยาเดกะติกะติตายกะตายกะมะอะปองตุรากองญะนะตะกะเตยานะปริตตะปองตุรากองโนมะสักกะหลุตันอะตอธรรมปูซานวะกัมมะอะหลุรากวนญะโกอะหลุคันตะมุบายาพะยาติเวรอโยเตซาชอกทาอะบาติชินตุญญะพะยา ยังกระดอกเสียรกระดอกยังบ่ได้ยังบ่ได้ตะบงนี่ครับนี่สิบ่ได้ตะบงก็จะมาเลยสิบินเอาเลยตะมาดอชูชิดุล่ะดอชูชิดุสิสิเนี่ยสิดุล่ะสิดุนันเนตุนันเนตุล่ะตะบงบ่อลูกสิดุล่ะอีอะไรอ่ะอืมตะบงบ่อตะบงบ่อเดี๋ยวนี้เวลาเราเสร็จแล้วอยู่อมันเจ ธรรมบุญยอกีอภิเญญาธรรมปูชาลูรังเวจัตตะไทเสียรพระญาติอ่อยอกสักกะลูดันไปบายันโยติเล่นญาติสอภิญปัญจาอภาริเญญาเจริญพระญาติเจตมะกุญยอกีอภิเญญาธรรมปูชาลูรังเวจัตตะไท ย่อมสักกะหลุดันไปบายังโยติเล่นญาติสอภิญปัญจาอภาริบาดุบาดุบาดุแล้วเราเสร็จแล้ว ชาวบ้านเจียวเตียนาป่วยมาธรรมบูชาหลวงเวตะตองเนี่ย 5,000 แจ่ญาติญาติเจียวสักกะหลุนั้นไปบายาโยติเล่นญาติสอภิญปัญจาบาลีเนี่ย
ချောင်းဘက်ဖွဲတယောက်လောက်လာလိုက်လေချောင်းဘက်ကကိုစလေတူတော်ပြပါချောင်းဘက်ကတက်အေးချောင်းဘက်ကြေရတယောက်နာဖွဲသူရကောင်းများတရားတော်ဓမ္မကွန်ကြီးယောဂီသူရတဲ့အဖွဲ့တရားတော်ဆရာတော်ဘုရားကြီးအားဓမ္မပူဇော်အတွက်စုပေါင်းပိတိကာလဆက်ကလှူဒန်းတဲ့ဓမ္မပူဇော်အလိုတော်ဝင်ပါ9,500ကျပ်တကြီးဆက်ကလှူဒန်းပူဇော်ပေးရပါလိမ့်ခင်ဗျာအားလုံးဝမ်းမြောက်ဝမ်းသာစွာနဲ့သာဓုအနုမောဒနာခေါ်ဆိုတော်မူကြပါယံလေးမြတ်စွာဖြင့်ပန်ကြပါလိမ့်Tadu, tadu, tadu. Kama koi yeta tisau yade lu atalu lu ayaya tongzwe naya adwa manega manega ngate chima aku tate na Allah Maha Wanda Taruha Taru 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 Maka ngadong nekupe ung saudara Dima temas gusi ya na Sila Dima sila Kedesu Bapak sila သာဒဲမလို့ဆိုရင်လို့အောင်မှာပေါ့နော်။ဆောင်းဘက်ကရောပါရှိ။ပါရှိ။ဆောင်းဘက်ဘေးတဲ့အတော်လေးပါလာလို့လည်းလို့အပြတ်သွားတယ်။ဘုန်းကြီးဥဆောင်မှမြဲတာဘုန်းကြီးမပါရင်မမြဲဘူးနော်။ဆရာတော်တွေဥဆောင်ခိုင်းရ။ကဲလာဆောင်းဘက်ဟောတဲ့စုကမိုက်တော်နူကြီးဆမကြီးလား။မတင်ရောလားအတူပေးလိုက်တယ်လို့သဘောထားကတဲ့စုပွဲကြပူပြန်ကပ်ဤရနာကြည့်ရကဲကတဲ့စုအတင်ဒီဆောင်ရတဲ့လိုအပ်တာ39ရက်တနဝကမ53ကျက်ဥရမာရဲဝမျောဝတ္တဒါရုကောMaru, Maru, Maru. Are you doing this? Point to your doing being a bill. Case is that don't ya, madam, be with ya. You got that body sheet. No body, jelly, baby. Hello, Oma, those are ready. You got that body sheet. Eddie, you have a bull at Ela.အကြည်လာအနောက်အကြည်လာပါဗျာတန်ရှင်းလာရစ်ပတ်တန်ရှင်းပါဗျာအဲ့ဒီရေဇက်ခွက်တဲ့ကရေတွေအေးနေသလိုကြီးနေသလိုတန်ရှင်းနေသလိုဒုမိသားစုတို့ညီကိုမောင်နှမတို့ရက်ခွက်သူရက်ခွက်သားကဘာသူကဘာသားတွေအေးချမ်းကြပါစေကြည်လင်ကြပါစေ
နောက်ကြည့်ရင်ကင်းကြပါစေလို့အာယုံပြုပြီးတော့ရေဇတ်သုံးချအမြတ်တမ်းပေးဝေရအောင်ကဲရေဇတ်သုံးချအမြတ်တမ်းပေးဝေရအားလုံးလိုက်စို့ဤသို့ပြုရဤသို့ပြုရမြတ်ဘုံညာကြောင့်မြတ်ဘုံညာကြောင့်ဓမ္မယရေကြီးဓမ္မယရေကြီးဣမေမိတိဣမေမိတိရွှေပြည်တော်ကြောင့်ရမကောက်ပင်ရမကောက်ရောက်ရပါလို့ရောက်ရပါလို့ဘုဒ္ဓဘဝဘုဒ္ဓဘဝခြင်းလဲရလဲခြင်းလဲရလဲဒုက္ခဝေဒဒုက္ခဝေဒရမအပါရမအပါသကောင်းဟုသမယသကောင်းဟုသမယမတွေ့ရပဲမတွေ့ရပဲတဘဣစ္ဆာတဘဣစ္ဆာမင်္ဂလာကိုမင်္ဂလာကိုရွေးကားတတိုင်းရွေးကားတတိုင်းရစေတော့ရသေးတော်ယတိယခုခဏိယခုယုပြတပြယုပြတပြယခကကိုယခကကိုဒီဝဇယဒီဝဇယဘုဒ္ဓဟာနေဘုဒ္ဓဟာနေဘုမဆောင်ကျေဘုမဆောင်ကျေဘုဇောင်းတကံဘုဇောင်းတကံယေဇာ၍ယေဇာ၍ဤသည်အလုံးစုံဤသည်အလုံးစုံသုံးသက်တေသုံးသက်ခြင်းဖြစ်တမ်းမြယေဖြစ်တမ်းမြဝိနေယတို့ပိနေယဘုဇောင်းပါစေရကြပါစေဝေတိဝေတိမြတ်ဝေတာတုမြတ်ဝေတာတုဩဇေတောဩဇေတောအလုံးအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုသစ္စာရှင်ကျမ္မာချမ်းသာ၍ပါဒအကျိုးသာသနာအကျိုးဆောင်ရွက်ပြီးတော့တည်ထားနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေ ကလေးတွေထားတော့ဓမ္မမေဆွေတို့တင်ပေါင်းများဆရာတော်ဘုရားရဲ့ဓမ္မသနာပြင်ပေါ်မှာအပြန်ကြွတော့မှာအဲ့ဒါမေတ္တာပေါင်းများပေးကြပါယံလေးစားတော်ဖြင့်တိပ္ပံပါတာပါလေခဏလေးဆရာတော်ဒေရန်ကင်းပါစေစိတ်စေရကင်းပါစေကိုယ်စေရကင်းပါစေဆရာတော်ကိုယ်စိတ်နှပြသမ္မာသာမိစေဃရောကန္နာဝေကိုသာသနာဝေကိုလွေကူစွာဆောင်ရွက်နိုင်ပါစေစေဃရောဘိယံကင်းပါစေစိတ်စီရကင်းပါစေကိုယ်စီရကင်းပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်စေဃရောကန္နာဝေကသာသနာဝေကလေကူသာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်စေရကင်းပါစေကိုယ်စေရကင်းပါစေကိုယ်စေဖနက်ကဇန္တာသာဖြင့်ဆရာတော်ကဲနောင်ဤတက်မှာမကွေးတန်ကြွမှာဟောတက်မှာတက်မာတက်မာဗျာတက်မာဗျာတက်မာတက်မာဗျာတက်မာတက်မာဗျာတက်မာဝါပြည့်တဲ့ကရပါတယ်ဗျာတက်မာတက်မာလေးချင်းလို့ရှိရင်လေးတန်လာပြီလေးချင်းလည်းရပါတယ်တာခဲအောင်ပဲဗျာတက်မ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 ာသာဓုသာ